顺便上一遍。平林那汤得算吃苦呢，那汤得算吃苦，还菜辣白盐，菜盐你包呢？哦，孤盐你包。孤盐你包片。菜辣白孤盐你好味。他五星辣椒，五星辣椒没水皮的，把皮皮包呢，好味。水皮大呢，也好味。他葱辣椒，加加盐呢，不要这么拿加加麻烦。มาတော့ဘုန်းတို့ဒီလာတယ်ဆိုရင်မဖြူဖြူပြောရအောင်เนาะဘုန်းတို့ကတရားဓမ္မပဲအဓိကပြောမှာဖြစ်တယ်အဲ့လိုဆိုတော့တရားဓမ္မကိုကိုတိအောင်လာပါတော့เนาะတရားဓမ္မကိုကိုတိအောင်လာမယ်လို့ဆိုတော့ဘာပဲလို့ဖြစ်အောင်လာမှာတော့ဆိုရှင်ဘုန်းတို့ရဲ့အဓိကပြောနေတာအရိယာဖြစ်ဖို့ပြောနေတယ်မဖြူဖြူလဲအရိယာဆိုတဲ့စကားတော့ကြားမှာပဲနော်ဘုရားလို့လည်းပဲဘုရားအရိယာပဲလို့ပဲဆယ်နောက်တစ်ခါဘုရားရဲ့တပည့်တွေဖြစ်တဲ့ရှင်သာရိပုတ္တရာတို့ရှင်မောကလန်တို့ဆိုရင်လည်းဒါအရိယာပုဂ္ဂိုလ်တော့နော်ဘုန်းတို့ရှေ့အသိနေကြတဲ့ဘုန်းကြီးတွေအခုဘုန်းကြီးတွေပေါ့နော်အဲ့ဒီဘုန်းကြီးတွေရတော့အဲ့ဒီအရိယာဘုန်းကြီးတွေရဲ့တပည့်ဖြစ်ပေါ့နော်တပည့်အစဉ်ဆက်တွေပေါ့နော်အဲ့တပည့်အစဉ်ဆက်တွေဖြစ်ပြီမဲ့သူတို့ကတော့အရိယာဖြစ်ကိုမရောက်ကြတော့ဘူးအဲ့ဒီအရိယာဖြစ်ကိုခေါ်ပြောခဲ့တဲ့ဘုရားနဲ့ရှင်ရပုဂ္ဂိုလ်ရဲ့စာရီကိုပဲသူတို့ကတော့တည်ယူမှတ်သားပြီးတော့နေကြတော့တယ်အဲ့နောက်တစ်ခါအဲ့ဒီဘုန်းကြီးတွေကျင့်တဲ့ကျင့်ဒီကမျိုးပေါ့အရိယာဘုန်းကြီးတွေကျင့်တဲ့ကျင့်ဒီကမျိုးတိုင်းသူတို့နေထိုင်ကြတယ်အဲ့ဒါဒီကနေ့ဘုန်းကြီးတွေပေါ့နော်အဲဒါပဲလို့အရိယာဖြစ်တော့သူတို့မရကြဘူးလို့သူတို့ပြောတာပေါ့နော်အခုဘုန်းတို့ကလည်းပဲအစတော့ကတော့အဲ့ဒီလိုဘုန်းကြီးတွေပဲကွအဲ့လိုဘုန်းကြီးတွေကနေပြီးတော့ဘုန်းတို့ကအဲတရားကျင့်လိုက်ရတယ်ပြီးတော့အရိယာဖြစ်ကိုရပါရသွားတော့အဖုံးကနေပြီးတော့အာတို့ဒီသာသနာတို့ကြီးဟာအရိယာဖြစ်ကိုရကြရမှာလို့ဘုံတို့သိတာပေါ့နော်သိတဲ့အခါကျတော့ငါတော့လို့ဘယ်တော့မှမစွန့်ဘူးလို့အဲ့တော့လူတွေအရိယာဖြစ်ရအောင်ဆိုရင်ငါတိတ်မပြောနိုင်ဘူးအဲ့တကယ်ရတော့ဘုန်းကြီးတွေကိုပဲပြောရမှာဘုရားဒီကဘာရေးမှနေနေတဲ့ဗမာပြည်ရဲ့ဘုန်းကြီးအချုပ်တွေပေါ့နော်အဲ့ဒီအချုပ်တွေကိုဒါအရိယတရားဖြစ်ကိုမရစေနိုင်တာဒီချက်ဒီချက်ဒီခံနေလို့ပါလို့ဆိုပြီးတော့ဘုရားနေတော့သူတို့စီကိုပြောတာပေါ့နော်လှုပ်ဘူးရအဲ့ဒီဘုန်းကြီးတွေကလည်းသူတို့ငကိုအယူဆနဲ့မတူတဲ့အတွက်မလှုပ်ဘူးမလှုပ်ဘူးပဲဘုန်းကလည်းပြောဖို့ရတာကိုတားပါမယ်ဆိုတော့တစ်ချိန်တစ်ချိန်သုံးချိန်အဲ့လိုပြောတော့တာပေါ့နော်အဲ့လိုပြောတဲ့အခါကျတော့ပြောလို့မရတဲ့အခါကျဘုန်းတော်တရားဆွဲတယ်သူတို့အဲတရားဆွဲတဲ့အခါကျတော့သူတို့လည်းပဲဒါဘယ်လိုမှလှုပ်လို့မရတော့တဲ့အခါကျဘုန်းတော်လည်းသူတို့ပြန်တရားဆွဲတာပေါ့နော်တရားဆွဲတော့ဘုန်းတော်ကဘုန်းတော်ကတော့အနေစုဆိုတော့ရှုပ်ပေးတာပေါ့ရှုပ်ပေးရတာပေါ့နော်အဲ့တော့ရှုပ်ပေးရတယ်ဆိုတာငါအရိယတရားကိုသိနေသူဖြစ်ပြီအဲ့သိနေသူဖြစ်ပေမဲ့လည်းသူတို့ကအရိယတရားမသိတာဆိုတော့အဲ့သူတို့တရားအတိုင်းမဟောမှသူတို့နဲ့အတူနေလို့ဖြစ်ပါသူတို့တရားအတိုင်းမဟောဘူးလို့ဆိုရင်တော့သူတို့ကငါ့ကိုကန့်ထုတ်မှာပဲပေါ့အဲ့လို့ဆိုတော့အဲ့ငါတို့ဖြစ်အဲ့တိတိတန်တန်ခုလိုပဲနေတော့မှာပဲလို့ဆိုတော့ဘုရားနေလိုက်တာဟုတ်တော့ဆိုလိုတော့ဘုန်းရဲ့အခုလိုမျိုးလိုအတင်တလာနဲ့ဘုန်းကြီးဖြစ်နေနေတာကိုတပည့်လည်းနဲ့လည်းနားလည်းပါတော့ပြောလိုက်တာနော်ဆိုလိုတော့ဘာဖြစ်လို့နေတာလုံးလို့မေးရင်ဘုန်းကအရိယာဖြစ်ပါတယ်အရိယာဖြစ်သွားတဲ့အခါကျတော့ဒီဘုန်းကြီးများနဲ့ဒီ
ူဆန်ရဲ့မတူတော့ဘူးသူတို့ကအရိယာမဖြစ်ကြဘူးပဲအဲလိုဆိုတော့မတူတော့တရားရှင်ကမတူတော့သူတို့နဲ့အတူတူနေနေလို့ရှိရင်လည်းဒီတရားဟောမှာမဟုတ်ဘူးရအဲလိုဖြစ်တဲ့အတွက်ဒီလိုပဲနေဒီဟိုခုအတွင်းနဲ့နေလိုက်တော့မယ်ဆိုတော့နေလိုက်တာလို့ပဲအတူချုပ်ပြောမှာပေါ့နော်အဲ့တော့ဆိုလိုတာကတော့ဖြင့်ရိုးရိုးအဝါရောင်နဲ့ဝတ်နေရတဲ့ဘုန်းကြီးတွေကသူတို့ကလူတွေကိုအရိယာတရားမဟောဘူးအရိယာတရားမဟောဘဲနဲ့ဘာတရားဟောတယ်လဲလို့ဆိုတော့နောက်ဘဝတရားကိုဟောတယ်ကုတို့သူတွေကြမှာတေးပြီးရင်တရားတေးပြီးရင်နောက်ဘဝကိုသွားချမှာလို့ဟောတယ်။အဲနောက်ဘဝသွားကြတဲ့အခါကျတော့နောက်ဘဝမှာလည်းပဲတဏှာရာလည်းမကဘူးနေရာကြီးအများကြီးရှိတယ်ပေါ့။ဥမာတို့ကငရဲပြေဆိုတာလည်းရှိတယ်။ဒိဋ္ဌံပြေဆိုတာလည်းရှိတယ်။ပိဋ္ဌာပြေဆိုတာလည်းရှိတယ်။နတ်ပြေဆိုတာလည်းရှိတယ်။လူပြေဆိုတာလည်းရှိတယ်။ပြမကြီးဆိုတာလည်းရှိတယ်နဲ့တို့ကအဲ့ဒီလိုတွေတို့တည်နေကြတယ်။နတ်ပြည်ကြီးပြမပြည်ကြီးအဲဘယ်ငရဲတွေပေါ့နော်လူပြည်ကြီးအဲ့လိုတို့မျိုးမျိုးရှိတယ်ဆိုတော့ပြောမယ်ဆိုရင်ဒီကဒေသွားပြီးလို့ရှိရင်သွားရမှာလို့တို့ကဒီလိုပြောတယ်။သွားရင်အဲတကယ်လို့များအခုလူပြည်ကိုပဲပြန်ရောက်တယ်ဆိုနည်းနည်းတော်သေးတယ်လို့ပြောရမှာပေါ့နော်။အဲငရဲပြည်တို့ဒိဋ္ဌံပြီးတော့များရောက်သွားရင်တော့ဒုက္ခပဲလူတွေကစိုးရိမ်ကြောက်ကြကြတယ်အဲတကယ်လို့များအဲ့လိုမျိုးလို့ငရဲပြေလို့နတ်ပြေလို့ဆိုတာမျိုးဖြစ်ရမယ်ဆိုရင်မဖြစ်ရအောင်လုပ်ဖို့လိုတယ်ပေါ့မဖြစ်ရအောင်ဆိုလို့ရှိရင်ဒီကနေကုသိုလ်ကောင်းမှုတွေလုပ်ကြရမှာလို့အဲပြောတယ်ကုသိုလ်ကောင်းမှုတွေရှိရင်လူပြေပြန်ရောက်ချင်လည်းရောက်မယ်ဒီလေကျိုးတက်တဲ့နတ်ပြေရောက်ချင်ဖျောက်မယ်အဲလိုပြောတယ်သူကသာဝါယဘုရားများအဲ့ဒီပြောတယ်ကွယ်ဘုန်းတော်ကတမဟုတ်ဘူးဘုန်းတော်ရဲ့ဖရာကဒီဘုန်းကြီးတွေရဲ့ခေါင်းဆောင်ကဖရာဟုတ်ဘူးကွယ်ဘုန်းတော်ရဲ့ဖရာကအဲ့လိုပြောခဲ့တယ်ဘုန်းတော်ရဲ့ဖရာကဒီလူတွေမသေးခင်မှာပဲအရိယာဖြစ်ကြရမှာလို့ပြောခဲ့တာအဲ့တော့ဒီအရိယာဖြစ်ဖို့ပြောတဲ့ဟာကိုသူတို့အရိယာဖြစ်ဖို့နီလံပျောက်သွားပြီလို့ဆိုတော့အရိယာဖြစ်ဖို့တော့လူတွေမတတ်နိုင်ပါဘူးအဲ့တော့လူတွေနောင်ဘဝပဲဘဝကောင်းမှုရအောင်ပဲသူတို့လုပ်မယ်ဆိုတော့အဲ့ဒါပဲသူတို့ပြောနေကြတာကတော့ဒါလေးကိုတမီလည်းပဲနားလည်ပြီးလို့ပြောတာနော်သူတို့ကတော့ပြင်ဒါတမီတို့လည်းလူပဲဆိုရင်နော်အဲလူဆိုရင်လူကဒေမှာပဲတေတယ်ဆိုလို့ရှိရင်အဲ့ဒါနောက်ဘဝသွားရမှာပဲလို့တမိအဖေတို့လည်းထင်တယ်တမိအမေတို့လည်းထင်တယ်တမိရဲ့အဖိုးတွေဖွားတွေရှိတယ်ဆိုရင်လည်းအဲ့ဒီလူတွေကလည်းပဲအဲ့နောက်ဘဝသွားဖို့ပဲသူတို့ထင်တယ်အဲ့လို့ဆိုတော့သူတို့မွေးထားတဲ့တမိတို့ကိုလည်းပဲနောက်ဘဝသွားရဖို့ပဲညွှန်းမှာပဲပေါ့တော့အဲ့လို့ဆိုတော့ကဲတမိတို့ကလည်းပဲဘာလို့တော့ထင်တော့နောက်ဘဝမျှော်ကြည့်ရမှာပေါ့တော့အခုနည်းနည်းတက်ငယ်လေးလို့တော့ဘဝမပြောချင်သေးဘူးသားနည်းနည်းတက်ကလေးကြီးလာလို့40 50 60လောက်ရောက်သွားရင်တော့ဘဝလည်းမျောတော့မှာဗျာဘာလို့ဆိုသေးဖို့ရနည်းနည်းနီးလာဘူးကွယ်အဲဘိုးတို့လည်းပဲငငယ်ရတော့အဲတော့ဘဝတော့ဘာလို့ဆိုဘိုးတို့မမျောဘူးအောင်တာအဲဒါပေမဲ့အသက်30လောက်ရောက်လာတဲ့ခါကျဒီတရားဓမ္မရသွားပြီလို့ဆိုတဲ့ခါကျအဲ့တော့ဘဝအကျော်ပြတ်ပါတကယ်လို့မပြတ်ဘူးဆိုရင်ဘုန်းတော်လည်းအခုနေဆိုရင်ငါဘောကပဲမျောနေရပါဗျာ။ဘာဖြစ်လို့လို့ဆိုရင်တော့သေမာကိုငငယ်ကမတွေးဘူး။အဲတပီတို့အရွယ်ဖြစ်တဲ့30ကျော်လောက်လည်းမတွေးဘူး။ဟုတ်လား။အဲတပီတို့တောင်တွေးချင်မှတွေးတော့မှာတော့ပြောမှာပေါ့နော်။ကဲတပီရဲ့ဖေလောက်ဆိုရင်တွေးပြီ။သူတို့သေမာကိုတွေးပြီလို့ပြောမှာပေါ့နော်။ဘုန်းတော်အခုအရွယ်ရောက်တော့တွေးပြီ။အော်ငါအဲ့တော့ဘလော့ပဲကြံတော့လေပေါ့နော်။ဟိုဒီအင်းစိတ်ထောင်ကထောက်ကြနေတော့ဟာ။အင်းစိတ်ထောင်ကထွက်ပြီးလို့ရှင်ရပ်ပေါင်း1000လောက်တော့မနေမယ်လို့။အဲ့လိုစိတ်ကထားရပ်ပေါင်း1000ဆိုတာအဲ85လောက်ဘလော့ဖြစ်မှာပေါ့နော်။အဲ့ဒီဘောကြံတော့ပေါ့။အဲ့လောက်ထီအောင်တော့ငါအဲ့မ
နေမယ်လို့နေပြီးအဲ့ဒီအတွင်ထဲမှာငါအလုပ်လုပ်မယ်လို့အဲ့လိုစိတ်ဖြစ်တယ်အဲဒါပေမဲ့အသက်60လောက်ကျော်လာတဲ့အခါ80လောက်ရောက်လာတဲ့အခါကျတော့တင်းဟုတ်ကိုတွေးလာဟောကိုယ့်ရဲ့ကြာဆုံးတာလေးတွေကလည်းများများလာတယ်များများလာတယ်ဆိုတာငယ်ငယ်တုန်းကဆိုရင်အိယာထလိုက်တဲ့စေမတ်တက်ရက်လိုက်တာဘာမှသိမ့်မသိတာတပည့်တို့လည်းခုသူဘာမှသိတာမဟုတ်ဘူးဟိုအခုဆိုရင်အိယာထလိုက်တဲ့စေမဲ့မတ်တက်ရက်ကသိမ့်မကောင်းဘူးဟောခြေတော့ဒီပါရီကမကောင်းဘူးပေါ့နော်အဲ့လိုသိလာတဲ့အခါကျတော့အော်ဒါငါရဲ့ကြာလာတာပဲလို့ကြာလာတာပဲဆိုတော့အိုးလာတာပဲဟောဒါအိုးလာတပည့်တပည့်တနေ့နဲ့တနေ့တိုးလာတာပေါ့သိရဟုတ်ရဲ့နာရာတောင်တိတ်မသိငငယ်တော့ဆိုပေါ့နော်အဖျားလည်းသူခဏဖျားပြီးရောပဲဒါအဲအဲ့လိုပဲဒါအခုတော့တဖြည်းတဖြည်းနဲ့လူကကြာလာတယ်ဆိုတော့ဆူကျော်ဆိုအမြင့်ကိုတက်မယ်ဆိုလို့ရှင်ဒီခုံပေါ်လောက်တက်မယ်ဆိုရင်တော့မတက်ဝန်တော့တယ်လို့ဖြစ်လာငယ်တော့ဆိုရင်တော့ဘယ်ဒီခုံပေါ်တက်ဟိုတက်လို့ရတာပေါ့နော်အဲအဲ့လိုမျိုးပေါ့သေးမှာကိုကိုကြာလာတဲ့အခါကျတော့နည်းနည်းပိုးပိုးတိလာအဲတမီးတို့ဆိုရင်မတိဘူးဖြစ်မှာတမီးတို့အဖေတို့အရွယ်လောက်ဆိုရင်တိသွားပြီလို့ပြောပါမှာเนาะအဲ့တော့အဲ့လိုသေးမှာကိုမျောလာရပြီလို့ဆိုလို့ရှိရင်အဲ့ဒီနောက်ဘဝလာရှိတယ်ဆိုရင်အဲ့ဒီနောက်ဘဝကိုမျောမှာဗျာเนาะဟုတ်တော့ဘာလို့ဆိုတော့နောက်ဘဝသွားရမယ်ဆိုရင်သွားရမှာလဲတနေရာတဲ့ဒေချာပေါ့မဟုတ်ဘူးအပေသွားရမလားသူကတိသွားရမလားဒီလိုနှစ်လမ်းတောင်ရှိတာဆိုတော့မကောင်းတဲ့လမ်းတလမ်းကောင်းတဲ့လမ်းတလမ်းနှစ်လမ်းရှိတယ်လို့အနည်းဆုံးပြောလိုက်ပါတော့နော်ဒီလိုဆိုရင်ကိုကသူကတိသွားချင်တာဖြစ်ရမှာအပေသွားလို့ရှိရင်တော့အတုံရှုံးတယ်လို့ထင်တာပေါ့နော်အဲ့လိုဆိုရင်မရှုံးအောင်အတွက်ဆိုရင်တော့ဘာလုပ်ရမလဲဆိုရင်တော့အဲကိုကတခါလဲအလှူတန်းနေပါလေလှုပ်တာတော့ပါလို့ဆိုတော့လှုပ်ရတော့ပါဗျာနော်ဒီလားတွေပါလေဆောက်တည်ရတော့ပါဗျာနော်အဲ့တော့ဒီလားတွေပါလေဆောက်တည်တော့လည်းပဲကိုယ်ကကိုယ်ကနောက်ဘဝအမြင်ကြီးနဲ့ဆောက်တည်တဲ့အခါကျတော့ကုသီလမဟုတ်ဘူးဖြစ်နေတာ။နောက်ဘဝမောင်းလို့သွားတဲ့ဒီလာဖြစ်နေတာပေါ့ဗျာနော်။အဲလို့ဆိုတော့ဘာပဲဖြစ်နေနေကိုလှုပ်ထားတဲ့ဟာကလေးကိုကိုရှိတဲ့တော့မစားတော့ဘူးလို့လူပဲပြောပါမှာပေါ့နော်။ဘာလို့ဆိုတော့နောက်ဘဝကြောက်တဲ့အတွက်ကိုကပေးရမှာဗျာနော်။ကြောက်လို့ပေးရတယ်ဆိုတော့ကောင်းတော့လည်းကောင်းတာတော့မဟုတ်ဘူး။မဟုတ်ပေမဲ့ဒီလိုပဲလူတွေပြီးနေကြရတာပဲဗျာနော်။အဲ့တော့ဆိုလိုတာကတော့ဖြင့်ဘိုးနှုတ်ရဲ့ဖျားကတော့အဲ့တော့ဘွားဆိုတာကိုမပါဘူး။ဟောဒီမိခုဒီအဲဒီဘွားမှာခုစရင်လှုပ်လှုပ်တယ်။မလှုပ်လှုပ်တာဟာဘာလို့ဖြစ်လို့ဆိုရင်တော့စာဝတ်နေရေးအတွက်ပဲပေါ့နော်။အဲစာဝတ်နေရေးအတွက်ပဲလို့ဆိုရဲခါကျတော့နောက်ဘွားမပါဘူးလို့သူပြောကြပါဘူး။ကိုယ်လှုပ်လှုပ်တာတည်းမှာနောက်ဘွားမပါဘူး။ဒါကိုကောင်းအောင်လုပ်မယ်။သူကိုလာအပ်တဲ့သူရဲ့အကြိုက်ကိုပြည့်စုံသွားအောင်ဒါတတ်နေကြများထင်လှုပ်ပေးမယ်အဲ့လိုလှုပ်ပေးတဲ့အခါကျသူတို့ကလည်းပဲကိုကြည်သာနဲ့သူရဲ့ရုပ်ခါတွေကိုသူပေးတာပေါ့နော်ဒါပဲကိုမျောလက်ပါပေါ့နော်အဲ့ဆိုလိုတာကတော့နောက်ဘဝပါဖြစ်ဖို့လို့ညာဖြစ်ဖို့လို့ဆိုတာမျောမပါဘူးလို့ပြောကြပါလို့နော်အဲ့တကယ်တော့အဲ့လိုဖြစ်ရမှာအဲ့လိုဖြစ်ရမှာဖြစ်ပြီမလို့လည်းပဲအသက်ကြီးလာလို့ရှိရင်အဲ့လောက်နဲ့မရတော့တော့ဘဝပါလာရတယ်။တော့ဘဝမျောရတာပဲเนาะ။မျောပြီးရင်တော့ဘဝဒီတိုင်းတိုင်းထားထားမလားဆိုတော့မဟုတ်ဘူး။ဒီကနေပြီးတော့လှုပ်ရှားနေလှုပ်ရတော့ပါပဲ။ဟိုမျောမှတော့မျောတဲ့နေရာအတွက်ကိုယ်ကလှုပ်ရှားရှိတာ ਉਹ ကျိုးလို့ရတာမဟုတ်လား။အဲလိုမျိုးလူဖြစ်တယ်။အဲတကယ်တော့အဲလိုမျိုးလူကြီးလာတဲ့အခါအလုံးရှုပ်လာတယ်လို့ပြောပါမှာပါเนาะ။ဘုန်းတို့ဖျားအဲ့ဒါပါ။ဘုန်းတို့ဖျားပြောတာเนาะ။အဲတမီးလေဖျားတွေဝင်ရှိခိုးနေရပါပဲเนาะ။ကိုရှိခိုးနေတဲ့ဘုရားကဘယ်လိုဘုရားလဲလို့ဆိုတာလည်းတိဖို့လိုတယ်ဗျာနော်အဲ့နဝမပါနဝကိုအဲဘုန်းတော်အစတော့ကတော့ဘုန်းတော်ဘုရားကဘုန်းတော်နဝပြောတဲ့ဘုရားလို့ထင်တာဗျာနဝပြောတဲ့ဘုရားလို့ထင်တာတကယ်တော့ဘုရားကနဝမပြောဘူးဗျာဖြစ်တယ်လို့လည်းမပြောဘူးဗျာနဝမဖြစ်ဘူးလို့လည်းမပြောဘူးဗျာဘာဖြစ်လို့လို့ထင်တော့ဒီမာရင်မဲ့ဖြူစင်ဖို့ပဲပြောတာပဲဒီမှာဖြူစင်အောင်ဘယ်လိုနေရမယ်လို့ဆိုတာကိုပဲပြောတာဆိုတော့အဲနောက်ဘဝဒီမှာပြောဖို့လို့ပြောကြတယ်เนาะအဲ့လိုဖြစ်ပေမဲ့လည်း
ဘုန်းတို့ရှိခိုးခဲ့တဲ့ငယ်ငယ်တုန်းကဖះတော့တော့ဘုရားပြောတယ်လို့ထင်တာဘုန်းတို့တော့ဘုရားစီကိုပဲမောင်းတင်နေတယ်လို့အဲ့လိုမျိုးလို့ထင်တာတကယ်တမ်းဖះစီကိုသွားလိုက်တဲ့အခါကျတော့ဘုန်းတို့ငယ်တုန်းကဖះရှိခိုးပြီမဲ့ဖះစီသွားတာလည်းတိတ်မဟုတ်ဘူးလို့ပြောပါဗျာဘာလို့လို့ဆိုတော့ဘုန်းတို့ကိုယ်တိုင်ကဘာမှတိတ်မသိတော့တော့ဘုရားလည်းပဲဖះလည်းပဲတိတ်မသိဘူးပေါ့ကွယ်ဘုန်းတို့ကအသက်အစိတ်ရှိတဲ့အခါကျတော့စာတင်လိုက်ကဆင်းပြီးတော့တောထွက်တယ်တောထွက်တဲ့အခါကျတော့တောထဲမှာတရားကျင့်တယ်လို့တော့မဟုတ်ပါဘူးသူနေတာပဲနေပြီပဲလို့လည်းပဲစိတ်ငြိမ်အောင်ဆိုပြီးတော့စိတ်ထိတ်တဲ့ကောင်ကတော့လုံတာပေါ့နော်လူရင်းကနေမှာတစ်ခုလေးမှာသွားပြီးတော့ငြိမ်သွားတာပေါ့နော်ငြိမ်သွားတော့ဘာလို့လည်းမသိဘူးအဲ့ဒါအဲ့ငြိမ်သွားတာနဲ့နေလိုက်တာနှစ်နှစ်သုံးနှစ်လောက်နေလိုက်တဲ့အခါကျတော့ကိုယ်ကလည်းတရားရတယ်လို့ထင်သွားတယ်အလုံးငြိမ်သွားတယ်ပေါ့နော်ဒါနဲ့အတရားရတယ်လို့ထင်ရင်တော့ငါလည်းဘာမှမလုပ်ခဲနဲ့တော့တရားတော့ရမှာတော့မဟုတ်ဘူးပေါ့မဟုတ်ပေမဲ့လို့လည်းငါသိနေတဲ့အတရားတရားရတယ်လို့ဆိုတဲ့သူနဲ့ထပ်တူဖြစ်နေတယ်ပေါ့အဲ့လို့ဆိုရင်သူများရဲ့တရားရတာနဲ့ငါနဲ့ดูมะล่ะลูกสาไล่จี้อ่ะบ่ไล่จี้อ่ะมาไอ้ยากงนี่ยอกมานี่สิยอกกูช่องยอกน่ะบ่เนาะตองเวจีรู้จองบ้านลูกสาเลยจะยอกน่ะบ่เนาะยอกได้ขนาดจ้ะรอตรุเตียย่าละตะမျိုးเว้ยฮะแล้วงาเตียย่าละตะမျိုးเว้ยฮะตรุชินตรุละเตียย่าละเนี่ยไม่ดูอยากอู้ฮะเนี่ยสรอกถ้าถ้าเตียย่าไม่พูดเว้ยတရားရတာမဟုတ်ရင်ကဘာရတာတော့ဘာရတာလို့မသိဘူးပဲလို့ဖြစ်တာပေါ့နော်ကိုရတာကိုတောင်မသိတာဆိုတော့လည်းပဲအဲကိုတရားရတာတော့မဟုတ်ဘူးလို့ဒါပေမဲ့လဲလို့ဘာရတာလို့လည်းမသိဘူးလို့ဆိုကြတာဒါတော့သိအောင်မလုပ်မကန်ပါဘူးလို့ပုံပြန်ပြီးတော့သိအောင်လုပ်ရတာပေါ့နော်သိအောင်လုပ်တယ်ဆိုတာကိုရဲ့တင်ကြားနိုင်ယူခဲ့ဘူးတဲ့ဘောင်နေတဲ့ကိုတွင်းကြည့်ရတာပေါ့တွင်းကြည့်တော့ဩငါရတာတရားရတာခုခုပဲလို့သူတည်လာသူများသူများတွေတရားရတယ်ဆိုတော့လေသူလည်းတရားရတာမဟုတ်ဘူးပဲလို့သူဘာရတာဘာရတာလို့ကိုယ်ကတည်တဲ့ဖြစ်ရောက်ပါပြီသူတို့ရတဲ့ဟာလည်းတည်တယ်ပုံရတဲ့ဟာလည်းတည်တယ်တရားတော့မဟုတ်ဘူးအဲ့လိုတည်သွားတဲ့အခါကျတော့ဟာလို့ဒါလို့ဆိုရင်တရားတော်ရကျင်လာပြီလို့ကိုရတာကိုကိုတည်လာတဲ့အခါကျတော့တရားမဟုတ်မှန်းတည်တဲ့အခါကျတော့တရားရကျင်လာတရားရကျင်လာတော့တရားဘယ်ရှားမှမသိဘယ်ရှားမှမသိတော့ဘုရားစီသွားမှာပဲဖြစ်မယ်တရားပြနိုင်လို့တော့မရှိဘူးလို့ခုခေတ်မှာဒါဘုရားစီသွားမှာပဲလို့ဆိုတော့ဘုရားဟောထားခဲ့တဲ့စာပေတွေကိုဘုရားစာတင်တုံးကသဘောမျိုးလို့မဟုတ်ခနဲ့ဖတ်တော့ခေါ်တော့ဖတ်တဲ့အခါကျမှဘုရားတို့ဘာပြောလိုက်တယ်လဲလို့ဆိုတဲ့အခါကျတော့ဘဒဝဒေဘီနောက်ဖြစ်တယ်ဆိုတဲ့အယူဆကိုသူမပြောဘူးလို့သူပြောတဲ့ဟာကိုသွားတွေ့တယ်ဗျာဘဒဝဒေဘီနောက်မဖြစ်ဘူးလို့ဆိုတဲ့ဟာကိုလည်းပဲသူမပြောဘူးဘုရားပြောတာကိုကိုကကြားရပြီဟာလို့ဒါတကယ်လားဟာလို့ဟိုအဲ့လိုမျိုးလို့တန်တရားဖြစ်ပြီတယ်နော်ဘာဖြစ်လို့လို့ဆိုရင်ဘုန်းတို့တိထားတာကတက်လုံးကနေတိထားတာကတို့ဘုရားနောင်ဘဝကိုပြောနေတယ်လို့ဘယ်လိုထင်တာအခု तू ကနေပြီးတော့နောင်ဘဝကိုဖြစ်တယ်လို့ဆိုတာ तू မပြောဘူးမဖြစ်ဘူးလို့ဆိုတာလဲ तू မပြောဘူးလို့ဒီလိုမျိုးလို့ပြောတာကိုတွေ့ရတဲ့ခါကျတော့အတကယ်ပဲတို့ဘုရားကနောင်ဘဝတွေမှာဖြစ်မယ်လို့မဖြစ်ဘူးလို့ကိုတကယ်ပဲမပြောတာလားလို့ကိုယ်လည်းကျုပ်ဆွေရဲ့အဲ့လိုမျိုးလို့တန်တရားဖြစ်နေတာပေါ့တော့တကယ်ပဲမပြောတာလားအဲ့ဒါကိုအထက်ထပ်ကိုကသူပြောတာကိုပြောလားမပြောလားကိုသိသိကျင်လာတဲ့အခါကျတော့စူးစိုက်ပြီးတော့ဒါဝေခံတော့တာပေါ့နော်ဝေဖန်တဲ့အခါကျတော့သူတကယ်မပြောလို့ကိုကျုပ်တော့ပြစ်ပါပြီတို့သေးပြီးရင်တော့ဘဝဖြစ်မယ်ဆိုတာမျိုးသူမပြောဘူးတို့သေးပြီးရင်တော့ဘဝမဖြစ်ဘူးဆိုတာလည်းသူမပြောဘူးဟာမပြောပါလားဘာဖြစ်လို့လဲလို့ဆိုရင်သူ့ကိုမေးတယ်
ဖျားဖို့ပေါ့နော်ဘာဖြစ်လို့အဲ့ဒါမပြောတာလို့အဲ့ဒါတွေရတဲ့မိစ္ဆာဒိဋ္ဌိတွေပဲဖြစ်စေတယ်တဏှာတွေပဲပွားစေတယ်ပြောမစင်တော့လူကြီးချမ်းသာကြီးကိုမရောက်စေနိုင်ဘူးသူအကြောင်းပြချက်တွေအများကြီးပြတာတကယ်ပြောတာလို့ဘုရားတကယ်ကိုသူမယူတာအဲ့လိုစေဟောဘုရားကိုပြန်ရတော့ပါတော့ဒုတိယကဘုရားတို့ကိုနောင်ဘဝကိုပြနေတယ်နောင်ဘဝမှာနိဗ္ဗာန်ဆိုတဲ့ဟာကိုလည်းပဲပြနေတယ်နောင်ဘဝမဖြစ်တဲ့နေရာလည်းပြနေတယ်နောင်ဘဝဖြစ်တဲ့နေရာလည်းပြနေတယ်မင်းတို့အကျင့်မကောင်းရင်နောင်ဘဝဖြစ်တဲ့နေရာရောက်ပါမင်းတို့အကျင့်မှန်ရင်နောင်ဘဝမဖြစ်တဲ့နေရာကိုရောက်မှာနဲ့ဘုရားတို့ပြောနေတယ်လို့ဘုရားကိုအဲ့လိုသိတာအဲ့လိုဘုရားကိုခေါင်းတော့ရှ िख ိုးတာတပည့်လည်းအဲ့လိုရှ िख ိုးပါတော့ဟုတ်တော့အဲဒုရှ िख ိုးတဲ့ဘုရားကဒုကိုနောင်ဘဝကိုညွန်ပြနေတာဟာလို့တပည့်အတိနဲ့ရှ िख ိုးရပါတော့အဲ့လိုပဲနောင်ဘဝနိဗ္ဗာန်ဆိုတာကြာရင်တော့ဘာမှမဖြစ်တော့ဘူးလို့တို့ကသိထားတာဆိုတော့နိဗ္ဗာန်ရောက်အောင်လည်းသူကပြောတာဆိုတော့နောင်ဘဝမဖြစ်တဲ့စီရောက်အောင်လည်းပဲသူဖျားတို့ပြောနေတယ်ဟာလို့တမီတိမှာเนาะအဲလို့ဆိုတော့အဲ့ဒီလိုမျိုးလို့ပြောတဲ့ဖျားကိုရှ िख ိုးနေတယ်ဆိုတော့ဖျားကအဲ့လိုမပြောဘူးလို့ဆိုတဲ့အခါကျတော့ဟောဖျားလွဲနေပြီလို့ပြောမှာဟုတ်လားเนาะပွေးလိုက်เนาะဖျားလွဲနေပြီအဲ့ဒါတို့တွေလွဲတာမဟုတ်ဘူးတသားတသားတော့လွဲနေတာပွေးလိုက်เนาะကဲပွေးလိုက်ရဲ့အဖေဒီအမေဒီလည်းပဲအာဘုရားရေအထုတ်တရားရေအထုတ်တယ်လုံးကြာပါလေအဲ့တရားရေအထုတ်တာဘာဖြစ်လို့အထုတ်တာလို့ဆိုရင်တော့နောက်ဘဝကိုဘုရားပြောတယ်လို့ထင်လို့မလို့တော့နောက်ဘဝမဖြစ်ရလဲပြောတယ်ဖြစ်ရလဲပြောတယ်လို့ဆိုတော့ဖြစ်ရကနေပြီးတော့မဖြစ်ရရောက်ခွင့်ရအတွက်အထုတ်ရတာလीအဲ့တော့အထုတ်ကြတယ်လို့ဆိုတာကွာမဖြစ်ရရောက်ခြင်းကိုအထုတ်ကြတာမဖြစ်ရဘောလို့ရောက်ခြင်းတာတော့လို့ဆိုရင်တော့သူဘုရားမဖြစ်ရဘူးပြခဲ့တယ်လို့အဲ့လိုထင်လို့တော့ကဲလို့ဆိုမှမနေဘူးလားဘွေးလားဖေတို့အမေတို့ဟိုးတွေဘွားတွေလည်းမှားတာပဲเนาะပြောမစင်တော့တမီးရဲ့အဖေလေးမေလေးလည်းမှားမှာပဲဟုတ်เนาะအဲ့တော့ဘုန်းကတော့ဟာတကယ်ပဲဘုရားမပြောဘူးတဲ့လားလို့ဘုန်းတယောက်ထဲစစ်ပြပြီအဲ့တော့လည်းဘုန်းကတော်ရဲမှာတယောက်ထဲနေတာပဲခုလိုတော့မှကိုပြုစုဆောင်ရှောက်နိုင်လို့မရှိတဲဟုတ်ကနာလေးနဲ့ပေါ့နော်အဲထန်လက်တွေမိုးထားတဲ့တဲဟုတ်ကနာလေးနဲ့နေနေတာရွာတဲ့စုခတ်ကြီးနဲ့ဆော်လေးသွားခါစုခန္ဓာဘလောက်ကြာလို့15မိနစ်မိနစ်20ပေါ့နော်အဲသွားတာလာတာနဲ့ဆိုရင်တော့တနားကြီးတနားကြီးတော့ကြာပါဘုရားလာဆော်လေးစားပြီးဝေလေးဆင်းပြီးဘာမှလုံးမရှိဘူးလေအဲစဉ်းစားတာပေါ့ဖះအဲ့လိုမပြောဘူးလို့ဆိုတော့ဟာဒီလိုဆိုရင်တော့မတို့တော့ဖះတော့မှားနေပြီဟာလို့ဘိုးတယောက်ထဲစဉ်းစားတာတော့ဖះတော့လဲနေပြီဟာဒုရှိခိုးတဲ့ဖះတကယ်ဖះမဟုတ်ဘူးတကယ်ဖះကတို့နောက်ဘဝကိုဘာမှမပြောဘူးတဲ့ဖြစ်တယ်လို့လည်းမပြောဘူးမဖြစ်ဘူးလို့လည်းမပြောဘူးတကယ်ဖះကနော်ဒါပေမဲ့ဒုရှိခိုးတဲ့ဖះကတို့နောက်ဘဝကိုဖြစ်တယ်လို့ပြောတယ်လို့ဆိုတယ်ဘုရားတို့ကရှိခိုးတယ်မဖြစ်ဘူးလို့ဆိုတဲ့နိဗ္ဗာန်ရောက်ရင်မဖြစ်ဘူးလို့ပြောတယ်လို့ဆိုတယ်ဘုရားတို့ကရှိခိုးတယ်ဆိုတော့ဘုရားလွဲနေတာဗျာအဲတူပြီးလည်းဘုရားမလွဲနေတာတော့အဲဒီနေ့ဒါဘုရားတဲ့ပြောင်းပါလားတော့အဲ့တော့ပြောစရင်ဟာဘုရားတော့လွဲနေပြီဆိုတော့ဘုသူ့ကိုးဝင်ထားတဲ့ဘုရားမှမဟုတ်ခဲပဲအဲ့လိုဆိုရင်ငါဘုရားမရှိတော့ဘူးလားဘုရားမရှိတော့ဘူးလားဆိုရင်တော့ဟာငါဘုရားမရှိတော့ဖြစ်ဘူးဟာဘာလို့ဆိုငါဘုန်းကြီးဆိုတော့ဘုန်းကြီးဆိုတာဘုရားရဲ့တပည့်ဘုရားရဲ့တပည့်လောက်တဲ့သူကတော့ဘုရားမသိဘူးဆိုရင်ကောင်းတယ်ဘုရားတော့သိမှာဖြစ်မှာဘုရားရှားတာပေါ့ဗျာဟိုဘုရားရှားတာဘုရားရှားတဲ့အခါကျတော့မတွေ့နိုင်ဘူးဗျာဘုရားလည်းတစ်ခါလေဘီဒကနဲ့ရှားတာပေါ့ဖះရှားရဲဆိုရဲဘုန်းကြီးဆိုရဲ
ဘုဒ္ဓဘာသာရှိပါဟောဒီတာကတော့ဘာလို့ပြောဘုရားနားသိရောက်ရှိတယ်ပြောတယ်နော်ဘုဒ္ဓဘာသာရှိပါအဲ့ဒါဘုရားပျောက်တာလည်းပဲဘုဒ္ဓဘာသာရှိပါဘုရားမပျောက်ဘူးသူတို့ဒါနော်အဲ့ဘုရားပျောက်သွားတယ်ဘောဆိုရှင်းဘဝနောက်ဘဝဘုရားမဟုတ်တော့ဘူးလို့ဆိုတော့ဘုရားပျောက်သွားပြီအဲ့တော့ရှင်းဘဝနောက်ဘဝဘုရားကိုဖြောက်လိုက်တဲ့အခါကျတော့နောက်ထပ်ဘုရားကလည်းကိုယ်ကြီးမရောက်လာဘူးလို့ဆိုတော့ဘုရားမရှိပါဘူးပေါ့နော်အာဘုရားမရှိလို့တော့ရှိဘူးအဲ့လိုရှားအောင်ဖြစ်ပါဆိုလို့ရှားမျိုးရှားတဲ့ကြာနောက်ဆုံးမိတ်တည်းကြတော့တွားတွေ့တယ်ဒီလားအဲ့ဒါလဲဂျာတဲ့ရှားတာလေးအကြောင်းပြောကြတာဆိုရင်ကြားတယ်နော်တွားတွေ့တဲ့အခါကျတော့ဩဒူဘုရားတရိယာသစ္စာတရားပြောတာအဲ့ဒါတော့တွားတည်အရိယာတရားပြောတာအရိယတရားပြောတဲ့အရိယတရားဆိုတာလေဟိုတိသွားတဲ့ခါကျတော့ဘုရားလည်းတိသွားတာပဲအဲ့လိုတိသွားတဲ့ခါကျတော့ဘုရားပြန်တွေ့ပြီဟုတ်ပါဘုရားတော့ပါလည်းပဲဟိုဖြစ်ခဲ့ဘူးလေဘုရားပြန်တွေ့တာလည်းပဲဖြစ်ပြီဟုတ်တော့ဒါဘုရားသူမီးတို့ကိုအလကားပြောနေလို့မဟုတ်ဘူးလေသူမီးတို့လည်းပဲအဲ့လိုပဲဖြစ်အောင်လို့ပြောနေတာတော့ဆိုလိုတာကတော့အရင်တော့မတိနိုးနားနဲ့အဖေတို့မေတို့ကံဒီရှိခိုးရှိခိုးဆိုလို့ရှိခိုးမရတဲ့ဘုရားရှိတယ်လေ။ဘာစီဒီပထူကြီးလေးရွှေကုန်နေပါလေပေါ့နော်။အဲအဲ့အဲ့လေးပဲကွာဘယ်ဘုရားကိုယဉ်မှန်းလာတော့ရှင်းဘုရားနောက်ဘုရားဟောတဲ့ဘုရားကိုယဉ်မှန်းလာလေ။အဲအဲ့လိုဆိုတော့ဘုရားကတော့လွဲနေတယ်လို့ပြောမှာပေါ့နော်။အဲ့တော့ဟာတို့ဘုရားလွဲတာလည်းပဲမသိပါလားပေါ့။အဲ့တော့တို့အခုခုန်ကြီးကနေပြီးတော့သူဘုရားလွဲခဲ့တာအကြောင်းကိုပြောတယ်ဆိုတဲ့ခါတို့လည်းပဲအဲ့ဒီဘုရားပဲကိုယ်ပဲနေတာဆိုတော့တို့လည်းလွဲတာပဲလို့တော့မှတ်မှာပေါ့နော်အဲ့လိုဆိုတော့အဲဒီလွဲတဲ့ဟာကိုတော့ဖယ်လိုက်တော့ဖယ်လိုက်ရင်မှတ်နေဘုရားရောအဲ့ဒီဘုံကြီးကတွေ့ရတယ်လားဆိုတော့အရိယသစ္စာဟောတဲ့ဘုရားကိုသူတွေ့ပြီဟောဘုရားလည်းပြန်တွေ့တယ်ပေါ့နော်အဲ့ဒါကတော့ဘုရားတကယ်ဘုရားအစ်စ်ပဲအဲ့လိုဆိုတော့ဟောကိုယ်လည်းပဲနားတဲ့ဒါတပည့်တို့ကလည်းပဲอ๋อโดเลอริยะติสสาขอเลยพระองค์โตเปี่ยวกู้เกยมาเว้ยถ้าพระองค์อ่ะเปล่าไล่ได้ขนาดเจอพระแลเปี่ยวแลเปี่ยวพูดตัวไปพระแลนอกแท้ยောက်แลยောက်พูดตัวไปนี่โตรู้เปล่ามาเนี่ยเวลานเนาะสุรุษาก็တော့พระใต้อยีจีบาเลยใต้อยีจีได้หรอพระพระหมั่นพูดอย่างหรอเนาะเออพระอ่ะที่อล้วยใต้ไปกู้เกยนี่เลยสุเยบะซูมันเตียมาปอกဘာဖြစ်လို့မပေါက်တာလို့လို့ဆိုလို့ရှိရင်အာမထုတ်နိုင်လို့မဟုတ်ဘူးညာမရှိလို့လည်းမဟုတ်ဘူးဘလောက်ညာနေရှိနေနေဘလောက်အာထုတ်နိုင်မှုတွေများနေနေဖျားလွဲနေရင်တရားလွဲရမှာပဲအဲလိုမျိုးလို့တရားလွဲရမှာဖြစ်တဲ့အတွက်အလွဲခြင်းလို့တော့တရားကပေါက်ကိုမပေါက်ဘူးဘလောက်ညာကောင်းကောင်းအလွဲခြင်းလို့တော့ပေါက်ကိုမပေါက်ဘူးဗျာဟုတ်ပါတော့ရှိခါရှိခါတရားတွေရသွားကြတယ်လို့ဆိုရတဲ့ဘုန်းကြီးတွေအများကြီးရှိတယ်ပြောကြဆိုတော့မပေါ့ဘူးသူတို့ကြင့်ကြတာကြိုးစားပြီးကြင့်မပေါ့ဘူးသူတို့လည်းအဲသူတို့ပေါ့ချင်ရာပေါ့သွားတယ်လို့ဆိုတာတော့ဘုရားတရားမဟုတ်ဘူးဟုတ်ကဲ့တော့အဲလို့ဖြစ်တယ်ဒါအဲ့တော့ပြောမစင်တော့ဘုရားလွဲတာဒီသာသနာတော်ကြီးမှာအကုန်လုံးကိုလွဲသွားစေတာအဲ့လိုမျိုးလို့ဖြစ်တဲ့အတွက်တော်တို့ဘုရားမလွဲဘူးတော့လို့လေဟာလို့စိတ်ထားပါရဲ့တော့ဘုရားလွဲတာဘလောက်ပဲဉာဏ်ကြီးရှိနေနေတရားပြောဘလောက်ပဲအထုတ်တဲ့လုံလကြိုးကုတ်ပူတွေရှိနေတယ်သူတရားပြားတယ်ဘလောက်ပဲသတိတွေထားနေနေသူတရားမရတယ်တော့ဘာလို့ဆိုတော့ဘုရားလွဲနေဘူးလို့ဆိုတဲ့အခါဘုရားလွဲရင်ဘုရားတရားလွဲရမှာအဲ့တော့အာလို့မလွယ်ပါလားဟာလို့အဲဖုန်းတယောက်တည်းဘုရားလွယ်တာကိုသိခဲ့တာအဲဘုန်းကတော့တရားလွယ်တဲ့အချိန်တုန်းကလည်းပဲတရားမှဘုရားလွယ်တဲ့အချိန်တုန်းကတရားလဲမှအာထုတ်တာမှမဟုတ်တာပေါ့လားကိုယ်စိတ်ထိန်းတာကတော့ကိုယ်စိတ်ငြိမ်အောင်လို့ထိန်းတာပဲရှိတယ်တရားမထုတ်ခဲ့တော့ဒါကြောင့်အဲ့တော့တရားလဲရတာမဟုတ်ဘူးဒါအခုလို့ဘုရားလွယ်မှန်းသိသွားလို့ဘုရားမှန်မှုပြန်တွေ့တဲ့အခါကျတော့လွယ်မှန်းသိသွားလို့လည်းပဲတရားဖျားမှန်ကပြန်တွေ့တာမဟုတ်ဘူးเนา
အတိုးရှားယူရတယ်ဟာအတိုးရှားယူတဲ့အခါကျတော့ဩဘုရားတို့ဘုရားအရိယတစ္ဆာတရားပြောတဲ့သူပဲလို့ဆိုတာကိုဖို့တည်သွားပြီအဲ့လိုတည်သွားတဲ့အခါကျတော့ဘုရားမှန်ကိုပြန်တွေ့တာပေါ့အဘုရားမှန်လည်းပြန်တွေ့ရောတရားဘုရားနဲ့ကပ်ရတယ်လို့ဆိုတဲ့ကျတော့ဘုရားအမှန်တွေ့ရင်တရားမှန်ကိုတွေ့ပါပဲအဲ့လိုသမီးတို့လည်းပဲဘုရားမလွဲစေနဲ့ဟုတ်နော်ဘုရားလွဲရင်ဘလောက်ကောင်းမှုတွေလုပ်နေလေကွာအဲ့ကောင်းမှုတွေလုပ်တာကောင်းတာပဲရှိမှာပဲတရားတော့မရဘူးလို့သူတို့ပဲပြောမှာပေါ့နော်အဲ့လိုဆိုတော့တရားမရတော့တရားဘလောက်ရေးကြည့်လို့လဲလို့ဆိုတော့အခုသိချင်မှတည်ဟုတ်မှာပေါ့နော်သိရေးကြည့်တယ်တရားလေအဲတရားများလွဲနေတာကြီးဖြစ်နေပြီလို့ဆိုလို့ရှိရင်အဲ့တရားဘယ်တော့မှရအောင်လုပ်လို့မရဘူးတရားမရဘူးလို့ဆိုလို့ရှိရင်လည်းလူဟာတရားမရှိဘူးတရားမရဘူးလို့ဆိုလို့ရှိရင်လည်းအဲ့ဒီသူကဘယ်တော့မှခိုင်မအောင်အခိုင်မာတယ်ဆိုတာဘယ်လိုလဲလို့မေးလို့ရှိရင်လူအကျင့်သိက္ခာခိုင်မာပါဥပမာလို့အဲတမီးအချုပ်တတ်တယ်တစ်ချိန်တော့အချုပ်တင်ရတာနော်တင်နေစရာလေးကျင်ရတာပေါ့နော်အလေးကျင့်တင်ကြားရင်ကနေတင်ကြားရနေတော့ကြတော့တတ်သွားအချုပ်တာကြီးကိုယ်လည်းတမိဖြစ်သွားပြီဘုရုံကတမိဘာမှမလုပ်ချင်နေအမချုပ်ခဲနေခြင်းလည်းနေအဲ့ဒီအချုပ်တာကတမိကိုယ်တွေကထွက်မသွားတော့တတ်နေမှာတတ်နေမှာပဲဟုတ်နော်အဲခုဒါချုပ်နေတယ်ချုပ်နေလည်းပဲတတ်နေတယ်ဘာတတ်နေတော့ချုပ်ရတာလည်းပေမန်းတော့နော်တကယ်လို့မချုပ်တတ်ခင်တော့ဆိုရင်တော့ချိုးချောင်းလေးဖြောင်းဖြောင်းသွားဝေးရအောင်တော့ကိုပင်ပန်းလှုပ်ရမယ်နော်ပြောမစွင်တော့အိုးစားလေးတွေညှက်မယ်ဆိုရင်လည်းပဲအမလေးတလွဲနေလွဲပါလားမှမျက်မှန်ပါလားနဲ့အတူကြီးဆိုရမှာနော်အခုကျတော့ဒါနဲ့ဒါလေးကတော့သင်္ကန်းရေတော့ပဲဆောင်းနေလို့ကိုတက်သွားပြီလို့ဆိုတဲ့အခါကျတော့သူ့ဖြတ်တာညှက်တာလည်းပဲမခက်တော့ဘူးချုပ်တာလှုပ်တာလည်းမခက်တော့ဘူးဖြစ်တော့မှာပေါ့နော်အဲ့ဒါအဲ့တက်တဲ့အတက်ကသမီးဖြစ်သွားပြီတမိကိုယ်တည်းကအဲ့ဒီတတ်တဲ့အတထွက်မသွားတော့ဘူး။ဟုတ်ပါတော့တတ်သွားတာပါ။တရားလည်းအဲ့လိုတတ်ရမှာဗျာတကယ်ကြတော့လေ။ကိုယ်တည်းကတရားဖြစ်သွားတာ။တရားထုံးပေါ့နော်။ဟောကိုအချုပ်တတ်တာမျိုးလို့ဟုတ်ပါတော့။အဲတရားတော့ဖြစ်နာကိုယ်တည်းကဗျာထွက်ကိုမသွားတော့ဘူးက။အဲ့လိုမျိုးဖြစ်သွားမှာ။အာဝိလကူကာကြီးမောင်းလာတယ်။တကယ်တော့ကာမောင်းတာဝိလဖြစ်သွားပြီ။ဝိလာဖြစ်သွားတော့ကာမမောင်းဝဲနေလဲကာတော့မောင်းတတ်နေတာပဲ။ဘာလို့ဆိုရင်တော့ကာမောင်းတတ်တဲ့ပညာဝိလာဖြစ်သွားလို့ပဲ။တရားလည်းအဲ့လိုဖြစ်သွားမှာတကယ်တော့တရားကိုအထူးအထုတ်နေရတာလို့ကိုမဟုတ်တော့ပဲနဲ့ကိုကတရားဖြစ်သွားပြီလို့ဆိုတော့ကြာအာထိုးရတော့မဟုတ်လား။အဲ့လိုပဲဒါတကယ်လို့သက်ချုပ်မတတ်ခင်ရဆိုတော့သက်ချုပ်တာအာထိုးရတာပေါ့နော်။ကိုတတ်သွားပြီဆိုတော့ကြာအာမထိုးရတော့ဘူး။ဒါလုံးပဲဒါလေးလုံးသွားရဲ့အဲ့လိုပဲအခုလည်းတရားလည်းပဲကိုကတရားကိုမှမရှိသေးဘူးလို့ဆိုတော့အာထုတ်ရမှာပေါ့နော်အဲအာထုတ်လိုက်လို့ကိုဖြစ်သွားပြီတရားကိုဖြစ်သွားပြီလို့ဆိုရင်တော့အာထုတ်ရတော့အဲ့ဒါကြတော့တကယ်ကိုကောင်းလာပြီပြောရမှာပေါ့နော်ဘာလို့လဲဆိုတော့တရားရှိသွားပြီလို့ဆိုရင်လူတွေကတရားကြည့်တာနော်ဥမာတို့ကဦးရင်းလက်ကြုတ်ကြည့်တယ်ဆိုတာဒါကြုတ်အကောင်ကြီးကိုကြည့်တာပေါ့အကျိုးရဲ့တရားကြည့်တာတမီးကလည်းအဲ့ဒီတည်းပဲအဖိုးကလူကောင်ကြီးကိုကြည့်တာမဟုတ်ပါနဲ့ဖိုးရဲ့ဒါတရားတာဘယ်တော့ကောင်းတယ်လဲမကောင်းဘူးလဲ ਨੇ အဲတမီးရဲ့မိဘကိုတမီးကြည့်တာတော့မလဲငါမိဘဘယ်တော့တရားတယ်လဲမတရားဘူးလဲအဲတခါငါမိတ်ဆွေတွေကြည့်တယ်ဆိုတော့ငါမိတ်ဆွေတွေဘယ်တော့တရားတယ်လဲမတရားဘူးလဲအဲတမီးရဲ့မိတ်ဆွေတွေကလည်းတပီးဟာဒီအချုပ်တဲ့ညီမတော့တရားတယ်မတရားဘူးအဲ့လိုတွေကြည့်မှာနော်အဲတကယ်လို့ကိုယ်ခင်မင်းနေတဲ့လူလည်းပဲကိုယ်သာမတရားလေးလုပ်ကြည့်ခင်မင်းသာပြတ်သွားမှာပဲမဟုတ်လားကိုယ်မခင်မင်းနေတဲ့လူလည်းပဲကိုတရားနေတာကိုသိသွားပြီဆိုရင်တော့ကိုယ်ကိုခင်မင်းသွားမှာပဲမဟုတ်လားလူခင်မင်းသာမဟုတ်ဘူးပြောလို့ရှိရင်တော့တရားခင်မင်းသာလို့ပြောမှာနော်အဲလို့ဆိုတော့တရားကကိုယ်ပိုင်ဖြစ်သွားပြီလို့ဆိုရင်တော့အဲတခါတည်းကကောင်းတော့တာပေါ့လို့သူတို့ပြောမှာပေါ့နော်အဲအဲ့လိုဖြစ်တဲ့အတွက်တရားကိုကိုယ်ကနေပြီးတော့ဒါလူလားပါလာအဲ့လိုပဲဘုရားကိုတိပြီလို့ဆိုရှင်တရားတိကိုရမခက်တော့ဘူးလို့ပြောကြတော့ဖ
ဖျားလွဲနေတဲ့ခါကျတော့ဘုန်းတော်နဲ့အခုဒီအင်တာနက်တို့ဘာလို့မှာဘုန်းတော်တင်လိုက်တဲ့ဟာတွေကိုဆဲနေတယ်လေရှိတာပေါ့နော်ဟောသူတို့တရားမပတိတာဟုတ်တရားမသိတဲ့သူကတရားသိတဲ့သူကိုမှားတယ်လို့သူထင်တာပေါ့နော်သူတို့မှမသိတာဆိုတော့လည်းပဲသိတဲ့သူကိုမှားတယ်လို့သူမထင်နိုင်ရဘူးလေအဲလိုဖြစ်နေတာလားအဲ့တော့သူလိုတာတော့ရင်တကယ်တရားရဲ့လို့ဖြစ်သွားပြီလို့ဆိုလို့ရှိတော့တော်တော်ကိုကောင်းတယ်လို့သူပြောရမှာပေါ့နော်အဲ့ဒီတရားတွေဖြစ်သွားတာကိုအရိယာလို့သူပြောရတာတော့ကုသမီအကျုပ်တတ်တာမျိုးလို့တရားကသမီဖြစ်သွားပြီဆိုရင်တရားနဲ့ဇာလင်းလို့သမီကတင်စရာမလိုတော့ဘူးကိုဘာသာကိုကိုတတ်နေပြီလို့ဆိုတဲ့ခါကျအဲ့လိုမျိုးလို့တရားကိုကိုဘာသာကိုတတ်နေတော့တဲ့သူအရိယာပုဂ္ဂိုလ်လို့သူပြောတာတော့ရှိခါအရိယာဆိုတာသမီတို့သိမှာပေါ့ဟိုဘိုးဘော်ပြန်တဲ့သူတွေလို့လို့မြေကြီးထဲရှိုးနိုင်တဲ့သူတွေလို့လို့အဲ့ဒါကိုအရိယာလို့ထင်ကြတာပေါ့လားနော်တကယ်တော့အရိယာကမြေကြီးထဲရှိုးနိုင်တာလည်းမဟုတ်ဘူးဘိုးဘော်ပြန်နေတာလည်းမဟုတ်ဘူးအရိယာဆိုတာတရားလူဖြစ်သွားတယ်အဲပထမတော့လူကနေတရားကျင့်တာကျင့်ကျင့်နဲ့ဟောအဲ့တရားရသွားပြီဆိုတော့ကျင့်ဖို့မလိုတော့ဘူးတရားဖြစ်သွားပြီအဲဟုတ်တော့လူကတရားဖြစ်သွားပြီပေါ့နော်အဲအဲ့လိုဖြစ်တဲ့အတွက်အဲ့ဒီပုဂ္ဂိုလ်ကိုအဲ့ဒီလူကိုအရိယာပုဂ္ဂိုလ်လို့သူတို့ခေါ်တာနော်အဲ့လိုဆိုတော့ဘုသူဖျားကအရိယာဖြစ်အောင်တင်တာအဲအဲ့လိုမျိုးလို့သိလိုက်တဲ့အခါကျတော့ဟာတို့ဖျားလွှဲရတော့တပန်သွားပြီဟာပေါ့အဲတပည့်တို့လည်းအဲ့လိုလေးပန်ပန်လို့နော်သူလိုတာကတော့ဘုသူဖျားကတို့ကိုတို့လူတွေကိုနောက်ဘဝတွေကိုလမ်းညွှန်တာမဟုတ်ဘူးအခုကတော့ဘုန်းကြီးတွေကနေပြီးတော့ကတော့လူတွေကိုနောက်ဘွားတွေပဲလမ်းညွှန်နေတာလို့ဒီလိုသိတာပဲမဟုတ်လားเนาะဒီလိုတရားဝဲတစ်ပွဲနားလိုက်လို့ရှိရင်နောက်ဘွားတွေပဲလမ်းညွှန်တာမဟုတ်လားဘယ်ဘယ်တော့ဘယ်သူကဘယ်ရောက်သွားတယ်ဘာလို့သူတို့သိရကြတာပဲသူတို့ပြောနေကြတာเนาะတကယ်တော့ဘယ်လိုမှမသိဘူးပြောတယ်လို့လည်းမသိဘူးဒီလားအဲလိုဖြစ်တဲ့အတွက်သူ့ဖះပြောတယ်လို့ဆိုပြီးတော့သူကလည်းခေါင်းငုံပြီးတော့နားခံနေကြတာအဲ့ဒါကိုပြောတဲ့ဓမ္မတတိကဘုန်းကြီးကလည်းပဲဖះပြောတယ်လို့သူကလည်းထင်နေတာဗျာထင်နေတော့သူလည်းပဲယုံကြည်စိတ်ချသွားတယ်ပြောနေတာသူတော့မသိဘူးပေါ့နော်သူမသိပြီပဲလို့လည်းဒါဖះဟုတ်လားလေဆိုတာမျိုးလေးနဲ့ပေါ့နော်အဲနာကြားကြရတဲ့သူတွေကလည်းပဲသူတို့တော့မသိဓမ္မဂရိကဘယ်တော့ပြောပြောမသိဒါပေမဲ့လို့လည်းပဲသူတို့လည်းပဲဒါဖះကဟောတဲ့ဟာပဲသူကလည်းပဲဖះကိုကူးခွေတာဆိုတော့ဒါအမှန်ပဲလို့အဲ့လိုမျိုးလို့စိတ်ကူးလေးနဲ့နားနေကြတာတကယ်ဘုန်းလို့သူကတော့အဲဖျားဟောထားတဲ့စာတွေကိုကိုကိုယ်တိုင်လည်းဖတ်တတ်တဲ့အစဉ်ရောက်နေပြီလို့ဆိုတဲ့အခါကျတော့တကယ်ပဲဖျားဟောသလားလို့ဆိုတာစူးစမ်းနိုင်တဲ့အဖြစ်ရောက်လာပြီဆိုတဲ့အခါကျတော့စူးစမ်းလိုက်တဲ့အခါကျတော့ဗျာဖျားဟောဖို့ဘူးလို့ဟောတည်သွားပြီဟုတ်နော်အဲ့ဒီရှင်းဘဝနောက်ဘဝတွေကဗျာဟောဖို့ဘူးလို့မှတော့ဓမ္မဂရိကတွေကလည်းသူတို့စူးစမ်းနိုင်တဲ့အဖြစ်မရှိအဲ့တမန်တရားနာကြတဲ့သူတွေကလည်းစူးစမ်းနိုင်တဲ့အဖြစ်မရှိအဲ့လိုအရှင်းမရှိတဲ့ခါကျတော့သူတို့ရှင်းဘွားတော့ဘွားသိနေတာကိုဖျားဟောထားလို့သူတို့သိနေတာလို့သူတို့ကခံယူကြတာဗျာဖျားတကယ်ဟောလားတော့မဟုတ်လားလို့သူတို့မသိဘူးအဲ့တော့ဘုန်းကတော့တေချာစစ်နိုင်တဲ့အနေထားလေရောက်တဲ့ခါကျတော့ဒါကိုတေချာစစ်တဲ့ခါကျတော့ဖျားဟောတာမဟုတ်ဘူးသိတဲ့ခါကျတော့အော်ဖျားအဲ့ဒါဟောတာကမဟုတ်ပဲပဲဆိုတော့ဘုန်းကတော့ဖျားပြောင်းရတဲ့အချိန်ရောက်သွားတာပေါ့နော်အဲ့ဒါนี่แหละเว้ยกูเนเนี่ยဆိုမလို့လည်းပဲကိုမျိုးသမီးတော့မျိုးသမီးပဲပေါ့เนาะဘာပဲဖြစ်နေနေအဖះပြောင်းအောင်ပဲเนาะအဖះကိုတို့ဖះဟာชีวะนอกกว่าဟောတယ်ဖះမဟုတ်ဘူးလို့ဆိုတာလေးကိုပြောအောင်เนาะဖြစ်တယ်လို့လည်းမဟုတ်ဘူးမဖြစ်ဘူးလို့လည်းမဟုတ်ဘူးအဲ့လိုမျိုးကိုပြောအောင်အဲ့လိုမျိုးလို့ဖះပေါ်မှာကိုရှစ်ခိုးတယ်အဖះရှစ်တူတော်တို့စီရီတော်တို့ကိုရှစ်ခိုးတယ်ဆိုရင်ဒါရှိဘောနောက်ဘွားတွေမပြောတဲ့ဘုရားဟူပဲကိုကြီးမှန်းပြီးတကယ်လားရှိခိုးရပါပေါ့နော်အဲအဲ့လိုမျိုးလို့ဘုရားကိုကပြောအောင်ပဲတကယ်ကြတော့တို့ဘုရားတို့ရှိဘောနောက်ဘွားတွေရှိကိုခေါ်သွားတဲ့ဘုရားမဟုတ်ဘူးတို့ကိုတရားတွေကတို့ဖြစ်သွားအောင်လုပ်တယ်လုပ်ဖို့အတွက်ကိုပဲခေါ်ခဲ့တာဖြစ်တယ်နော်ဘာလို့လဲတော့သူကတရားတွေခေါ်တယ်ဟုတ်တဲ့တရားတွေကိုတို့လူတွေအကျင့်ခိုင်းတယ်ကျင့်ကြအောင်ဆိုတော့အကျင့်တဲ့အခါကျတော့အဲ့ဒီလူတွေကနေပြီးတော့ကျင့်လိုက်တယ်ဆိုရင်လည်းတရားရသွားကြအောင်ခေါ်လာတော့ရသွားပြီလို့ဆိုလို့ရှိရင်ဘာဖြစ်ဖြစ်
လေ့ကျင့်လိုက်ရင်တော့ရမှာပဲကွနော်ဥပမာတို့သမီးမွေးတဲ့အဲ့မချုပ်တတ်ပါဘူးနော်ဟောတက်ချုပ်လေ့ကျင့်လိုက်တော့တက်ချုပ်တတ်ပါဘာဝင်းလာလဲမွေးတဲ့ကာမပေါင်းတတ်ပါဘူးဈေးပြောင်းတတ်ပါဘူးနော်ကြောက်တယ်ပါလေအရောက်ပဲမွေးတဲ့ပဲလုတ်တတ်ပါလေနော်ဟောမလုတ်တတ်ပေမဲ့လည်းလုံရင်းလုံရင်းလုံရင်းနဲ့မှနှီးခတ်ပြီးတော့လုံရင်းလုံရင်းနဲ့အတတ်သွားတာပေါ့လားဘယ်ပညာမျိုးမဆိုလူကလေ့ကျင့်လိုက်ရင်လည်းပဲလေ့ကျင့်တဲ့အတွက်ကတော့တတ်သွားတာပဲပေါ့လားအဲလိုမျိုးလူတတ်သွားတရားလည်းပဲလူကနေပြီးတော့လေ့ကျင့်လိုက်ရင်တတ်သွားမှာပဲလူအဲတရားဖြစ်သွားမှာပဲပေါ့နော်အဲလိုမျိုးလူဖြစ်သွားအောင်အတွက်ဘုရားတို့ဆိုလိုတာတော့မယိုးသားမဖြူစင်ရာကနေပြီးတော့ယုဒဖြူစင်တဲ့ဒီကိုလူရောက်သွားတာကိုဘုရားကအဲ့လိုမျိုးခေါ်ခဲ့တာနော်တို့ယုဒဖြူစင်မှုစီကိုရောက်ဖို့အတွက်ဘုရားခေါ်ခဲ့တာဒါပဲတို့နဝရောက်ဖို့အတွက်ဘုရားခေါ်ခဲ့တာမဟုတ်ဘူးပေါ့နော်အဲ့ဘုရားကအဲ့လိုမျိုးလေးသိပြရမယ်ဗျာနော်အဲ့လိုမျိုးလို့သိပြီးတော့ဩတကယ်တော့တို့ဒီလိုစီနဝသွားဖို့ရံအတွက်တို့ပြောတာလည်းမဟုတ်ဘူးတော်ဘောဘာမှမဖြစ်ရစီသွားဖို့အတွက်လည်းပဲတို့ဘုရားကပြောခဲ့တာမဟုတ်ဘူးတို့အခုလိုမျိုးလိုမယိုးမသားနဲ့မတိနိုးနားနဲ့နေနေရာနေပြီးတော့ယိုးသားသားနဲ့တိတဲ့မြင်တဲ့အဖြစ်ကိုရောက်အောင်တို့ဘုရားကလည်းတို့တရားဟောခဲ့တာပဲဒါဘုရားပေါ်မှာတို့ကဒီလိုတိပြရမယ်ပေါ့နော်ပြောမသိတော့တို့ဘုရားကတို့ရဲ့လမ်းညွန်ပဲတို့ရဲ့လမ်းညွန်ဆိုတာတို့ပြောကြပါစို့လောကိုင်နေလမ်းညွန်တာတော့မဟုတ်ဘူးအနေတိုင်းနေလမ်းညွန်တာတော့လည်းမဟုတ်ဘူးအကျင့်အကြံလမ်းညွန်တာပေါ့နော်ကဲဘယ်လိုပြောအဲဘယ်လိုမပြောနဲ့ဘယ်လိုလုပ်အဲဘယ်လိုမလုပ်နဲ့ဘယ်လိုနေဘယ်လိုတော့မနေနဲ့လို့အဲဒီလိုမျိုးလို့ကာယကံဝစီကံမနောကံတွေကိုတွားနေပြီးတော့ဘယ်လိုကာယကံမမြောက်အောင်ပြောအဲဘယ်လိုကာယကံဟောကောလည်းဘယ်လိုကာယကံမြောက်တဲ့ဟာမျိုးဆိုရင်တော့မလုပ်နဲ့အဲဒီလိုမျိုးလို့သူပြောခဲ့တာပေါ့အဲ့တော့အဲ့လိုမျိုးလို့ဆိုတော့တို့ကတကယ်ပဲဖြူစင်စင်နဲ့ဒါသူပြောတဲ့အတိုင်းနေသွားလို့ရှိရင်တို့ကရောက်သွားမယ်။ရောက်သွားပြီဆိုရင်လူဘဝမှာနေရထိုင်ရတာအတန်ပျော်စရာကောင်းတာပဲမယ်လို့ပြောမှာပေါ့ပြောရမှာပေါ့နော်။ဘာဖြစ်လို့လဲဆိုရင်တော့အလုံးကဖြူစင်စင်ဖြစ်ပြီးတော့နေနေတဲ့အခါကျစိတ်တည်ဘာမှမရှုပ်တော့ဘူးလေ။စိတ်ညစ်ရတယ်ဆိုတာမရှိတော့ဘူးဖြစ်တော့မှာပေါ့ဒါ။ဟောဆိုစိတ်ညစ်ရတယ်လို့ဆိုတာတိတ်ကြီးဒီအကြောင်းမဟုတ်တဲ့အရာတွေကိုအကြောင်းလုပ်လိုက်လို့ရှိရင်လူရှုပ်ကုန်တယ်ရှုပ်ကုန်တဲ့အခါကျတော့စိတ်တွေညစ်ကုန်တာပေါ့နော်အဲအဲ့လိုမျိုးလို့စိတ်ညစ်ရတာမရှိတော့ဘူးလို့ဆိုလို့ရှိရင်အဲလူဘဝမှာနေရထိုင်ရတာပြောပါပါပေါ့လို့သူလည်းပြောပါပါပေါ့လေနော်အဲ့လိုမျိုးလို့ဖြစ်ဖို့ရတဲ့လူဘဝမှာငြင်းငြင်းချမ်းချမ်းအဲပြောပြောရှင်းရှင်းအဲ့လိုနေနိုင်ထိုင်နိုင်ဖို့ရတဲ့ဘုရားကနေပြီးတော့သူ့ကိုဟောခဲ့တာအဲအဲ့လိုဆိုတော့အဲ့တရားကိုတို့ကနေပြီးတော့သိချင်းကြပါအဲ့တော့တို့ဟာနတ်ပြည်သွားဖို့အတွက်လည်းတို့လုံးဝမမဟုတ်ဘူးတို့ခရနတ်ပြည်လည်းမညွှန်းခဲ့ဘူးပြမပြည်သွားဖို့ရံလည်းပဲတို့ခရမဟုတ်ခဲ့ဘူးတို့ညွှန်းလည်းမညွှန်းခဲ့ဘူးအဲ့လိုနောက်ဘဝသေးပြီးရင်တို့လူပြန်ဖြစ်အောင်အတွက်လည်းပဲမဟုတ်ခဲ့ဘူးအာငရဲကိုမကြောက်အောင်အတွက်လည်းမဟုတ်ခဲ့ဘူးဒိဋ္ဌာမဖြစ်အောင်အတွက်လည်းမဟုတ်ခဲ့ဘူးနောက်ဘဝဘာမှမဟုတ်ခဲ့ဘူးဘာဟောတယ်လဲလို့ဆိုရင်ဟာအခုဘဝမှာအကြောင်းမောင်းမကောင်းဘူးလို့ဆိုလို့ရှိရင်လူတရိစ္ဆာန်ဖြစ်ပါလားလူနေရကြပါလားဟောတချို့သူအရင်ဒီဘာတွေတောက်ပြူပြီးတော့တခါလဲနေရမဟုတ်လားတော့တချို့တွေလဲအာယု၅ပါးတွေကိုလိုက်စားပြီးတော့နေကြတာနော်အဲ့ဒါလို့နေကြတော့လည်းပဲရှုပ်ကုန်တာပေါ့ရှုပ်ကုန်တော့တို့တို့ရာတခါလဲစီးပွားတွေပြက်ကြီးပွားတွေပြက်နေပြောမစင်တော့လူစင်မပြီးတော့ဘူးလုံးမလှတော့ဘူးလို့ပြောကြတယ်လူတွေတော်များများကိုကြည့်လိုက်ရင်လည်းပဲလူစင်မပြီးနေတာများတယ်နော်လူလုံးမလှနေတာလည်းများတယ်လို့ပြောရမှာပေါ့နော်ဆင်းရဲကြလူဖြစ်ကြတာပဲတကယ်တမ်းတော့လူဟာအဲ့လိုမျိုးကြီးအဲ့လိုမျိုးကြီးဆင်းရဲကြလူဖြစ်နေရဖို့မကောင်းဘူးဘာဖြစ်လို့လဲဆိုလို့ရှိရင်တော့တောထဲမှာရှိနေတဲ့ငှက်ကလေးတွေကြက်ကလေးတွေယုံကလေးတွေခရယတတဝါလေးတွေပေါ့နော်ကောက်ပလောင်လေးတွေသူတို့ဆိုရင်ဘာမှတက်ကြီးလက်နဲ့ကြိယာလည်းရှိတာမဟုတ်ဘူးเนาะသူတို့စားနေတောက်နေဟိုငတ်ပြတ်ပြီးသေးတယ်ဆိုတာသူတို့ဖြစ်ရှိတယ်လို့မတွေ့ရပါဘူးเนาะဘာလို့လဲဆိုတော့သူတို့လည်းပဲပြန်လွှားပြီးတော့သွားစားတောက်နေကြတာပဲပေါ့เนาะသူတို့တသက်ဖြစ်ဘာမှစုဆောင်းထားလည်းမရှိအောင်เนา
တို့လူတွေမှာဆိုလို့ရှိရင်စုနီးတွေဆောင်းနီးတွေလည်းရှိတယ်လုံနီးတွေကန်နီးတွေလည်းရှိတယ်ဟုတ်တယ်မလားเนาะအဲလုံစရာကန်စရာပစ္စည်းကိရိယာတွေကလည်းပေါ်ပါပြီတဲ့လို့ပြောကြတယ်เนาะဥပမာတစ်ခုပဲအဲတပီးအချုပ်တယ်ကလက်ကလေးနဲ့ပဲချုပ်နေမယ်ဆိုရင်တော်တော်ကိုကြာမှာပေါ့เนาะအခုလိုဆက်နေတယ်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 ဆိုခါလေးချုပ်လိုက်လို့ရှိရင်ကတော့ဒါတပီးလုံတဲ့ကိရိယာကောင်းတယ်လို့ပြောပါတော့เนาะအဲရကောနေဒီလာတယ်ဆိုရင်လည်းပဲချီလာလာနေတနေ့လာလို့တော့ရောက်မှာမဟုတ်ဘူးเนาะအခုလိုတခါတဲ့ဝတော်ကားဆိုတဲ့စက်ကိရိယာနဲ့လာလိုက်တဲ့အခါကျရောက်တယ်ဆိုတော့လူကအဲ့လိုမျိုးလိုစက်ကိရိယာတွေတုံးတက်တယ်တုံးတက်တာဖြစ်တဲ့အတွက်ဘယ်လူကဆင်းရဲဖို့မကောင်းဘူးတိရိစ္ဆာန်နေမှာဆိုရင်ဗာစက်ကိရိယာမှာတုံးရတာမဟုတ်ဘူးเนาะအဲအဲ့ဒါတော့သူတို့နှက်ပြတ်ပြီးမသိပါဘူးဗျာเนาะလူတွေကတော့အဲ့လိုစက်ကိရိယာတွေကတုံးရတယ်လားပြောနေတာနှက်ပြတ်နေတဲ့လူလည်းနေနေတာပဲမဟုတ်လားနေစရာတိုင်းစရာအေးတော့မှမရှိတဲ့လူတွေလည်းပြည့်လို့เนาะတပည့်လို့တော့ကိုယ်ပိုင်လေးနဲ့တော့ဟုတ်ကလားဟုတ်ကလားအားနေရတော့ဟုတ်လားအဲတော်သေးတာပေါ့เนาะကြောင်မပါဆိုရင်နှားနေတဲ့လူတွေလည်းခံများများရတာเนาะအဲ့တော့ပြောလို့ဆိုရင်တော့ကိုနေဦးအိမ်လေးတောင်မှကိုဘာသာကိုတခါတည်းလုံလုံချုံချုံဖြစ်အောင်မဆောက်နိုင်ဘူးလို့ဆိုတာတော့ကဲမချို့တဲ့လုံလာရလူတွေเนาะချို့တဲ့တယ်လို့ပြောပါဗျာเนาะတော်တဲ့မှာအဲ့လိုပဲအကောင်ဘလောင်နေနေနေကြတယ်နေနေကြတယ်ဆိုသူအတိုက်နဲ့ဘာနဲ့နေတဲ့အကောင်နဲ့အတိုက်နဲ့ဘာနဲ့နေတာပါပဲအဲတွင်းနဲ့ဘာနဲ့နေတဲ့ကောင်လေးတွင်းနဲ့ဘာနဲ့ဖောက်နေတာပါပဲသူတဘောအတွက်လုံလုံချုံချုံပဲလို့ပြောကြလို့เนาะအဲအဲ့လိုမျိုးလိုပဲတကယ်တမ်းဆိုရင်တော့သူတို့မှာဘာလက်နဲ့ကိရိယာမှရှိတာမဟုတ်ဘူးအဲ့ဒါတောင်မှသူတို့ဖြင့်အေးအော်နေလို့ရသေးတယ်လို့ပြောကြလို့เนาะလူကဖြင့်လက်နဲ့ကိရိယာတွေအမျိုးစုံသုံးနိုင်ရတာနဲ့နှက်ပြပြီးတော့နေနေကြတယ်เนาะအဲ့လိုပဲတခါတည်းကိုယ်အိမ်လေးနဲ့ကိုယ်တောင်မနေနိုင်ပဲနဲ့ဟွာလေးကားနေတလို့ဟွာလေးဘိုးနေတလို့လို့နဲ့တလို့အိမ်လေးကိုမြင်နေရတယ်နော်အဲ့တော့ဒါကတော့လူဟာအဲ့လိုမျိုးလို့ဖြစ်ရဖို့မဟုတ်ဘူးလူဟာအဲ့လိုမျိုးလို့ဖြစ်ရဖို့မဟုတ်တာဆိုတော့အခုဖြစ်နေကြတယ်လို့ဆိုတာလွဲနေကြလို့ရလူတွေကလွဲနေကြလို့ဘာလို့ပဲအဲ့တော့အဲ့လိုမျိုးလို့လွဲမနေအောင်ပြောဆိုလို့ရှိရင်ကိုကအရိယာလို့ဆိုရဲတရားရှိရအရိယာဆိုတဲ့တရားရှိနေရင်ဒီသူကဘာမှသိမလွဲတော့ဘူးအဲမလွဲတော့ဘူးလို့ဆိုလို့ရှိရင်အဲ့လိုပဲသူကလေးနဲ့သူဘာမှကိုပူပြီးဇရာကိုမရှိအောင်ဖြစ်လိမ့်မယ်လို့သူပြောအောင်ပါတော့အဲလို့ဆိုတော့ဒါဘုန်းတော်ကအရိယာတရားဆိုတဲ့ဟာကိုအရေးကြီးတယ်လို့သူပြောအောင်ပါတော့ဘုရားကလည်းပဲအရိယာတရားပဲဟောခဲ့တာလို့သူပြောအောင်ပါတော့အဲအရိယာတရားဟောခဲ့တယ်ဆိုတော့တို့အရိယာဖြစ်ချင်ရလိမ့်မယ်အဲတပီးတို့လည်းပဲစိတ်ပေါက်ပါလို့ဒီလိုပြောရမှာပေါ့နော်ငါတို့အရိယာဖြစ်ချင်ရပါတယ်ဟဲ့ဘာလို့ဆိုတော့ငါတို့ကဘုရားကိုရှ िख ိုးတယ်သူဗုဒ္ဓဘုရားကိုရှ िख ိုးတယ်သူဗုဒ္ဓဘုရားကိုရှ िख ိုးတယ်လို့ဆိုတာဗုဒ္ဓဘုရားစီပါရှိတဲ့ဟာကိုတို့ကနေပြီးတော့အတုခိုးပြီးတကလာကြင်ကြံဖို့ရအတွက်ရှ िख ိုးတယ်လို့ဒီလိုမျိုးပြောရတာပေါ့နော်သူစီရှိတဲ့ဟာကိုကိုကနေပြီးတော့အတုခိုးပါဘုရားဒီမှာအရိယာရှိတယ်အဲ့ဒီရှိတဲ့အရိယာကိုဘုန်းတို့ဒီဘုရားရဲ့တပည့်တွေကနေပြီးတော့အတုခိုးကြပါဒါကြောင့်သူ့ရှ िख ိုးတယ်ဆိုတော့ဟုတ်တော့ရှ िख ိုးတယ်ရှ िख ိုးတယ်ဆိုတာသူ့ကြောက်လို့ရှ िख ိုးတာလည်းမဟုတ်ဘူးသူ့ချစ်လို့ရှ िख ိုးတာလည်းမဟုတ်ဘူးသူ့ဒီမှာရှိနေတဲ့အရိယာတရားကိုအတုခိုးတဲ့အတုခိုးဖို့ရအတွက်ဒါရှ िख ိုးတာတော့အဲလို့ဆိုတော့ဘာသူ့အရိယာဖြစ်ခြင်းဘုရားဘာသာရေလို့လုံနေပြီးတော့အရိယာပမဖြစ်ခြင်းဘူးဆိုရင်တော့မကန်ဘူးလို့ပြောကြတယ်နော်အဲ့တော့အရိယာဟာတော့ဖြင့်ဒါပထမဆုံးကတော့ဘုရားဘာသာလုံတာအရိယာဖြစ်ခြင်းဘူးလို့လုံတာကိုယ်ရင်းလိုက်ရင်နော်ဘုရားဘာသာလုံတာဘာအတွက်မှမဟုတ်ဘူးအရိယာဖြစ်ခြင်းဘူးပဲဘာဖြစ်လို့အရိယာဖြစ်ခြင်းတာတုံးလို့ပဲအရိယာဖြစ်တာဟာပို့စီမှာတရားရှိတယ်တရားရှိတာဟာအရိယာပဲအရိယာတရားရှိတာပါလို့ဆိုတော့တရားဘာလို့ရှိနေတာလို့ဆိုတရားရှိရင်မိတ်ဆွေတွေကလည်းပဲပေါ်တယ်ဗျာဘာလို့လို့ဆိုရင်တော့လူတွေကတရားကြည့်ပြီးသလားပေါင်းကြတာမဟုတ်လားတကယ်လို့ဒီသူကတရားအပြက်ပြက်အစီစီနေတယ်လို့ဆိုလို့ရှိရင်မသိသေးတဲ့သူကပဲမိတ်ဆွေလို့ကိုပတ်တာနော်ကိုတရားပြက်နေတာသိတဲ့သူကတော့ဒီကောလည်းဟာပေါ်ပေါ်ပါတဲ့နေပါတော့မိတ်ဆွေဖြစ်နေတတ်တော့မှာပေါင်းမှာမဟုတ်ဘူးနော်အဲ့တော့ဘာဖြစ်လို့တရားရှိနေတာလဲ
ဟုတ်လားဘာဖြစ်လို့တရားရှိရင်လားလို့ဖြစ်ပါကိုကမိတ်နဲ့ဆွေနဲ့ပေါင်းနဲ့ရောင်းနဲ့နေချင်တယ်မိတ်တို့ဆွေတို့ပေါင်းတို့ရောင်းတို့ဟာကိုခင်ခင်မင်မင်လေးလေးစားစားနဲ့နေပြီလို့ဆိုလို့ရှိရင်ကိုကမတင်ခေါ်နိုင်မတင်ခေါ်နိုင်ဘူးလို့ဆိုတာဘာဖြစ်လို့လဲဆိုလို့ရှိရင်အကူကြီးကတုတ်ရဲ့ဆောင်ပါခြင်းလက်ရဲ့ဆောင်ပါခြင်းလို့ဆိုတာမိတ်ဆွေတွေစီရတာပဲမိတ်ဆွေတိတ်အရေးကြီးတယ်လို့ပြောရမှာနော်တကယ်လို့ရွှေပြည်သားမှာမိတ်ဆွေပဲရှိလားရှိရပါတော့။အဲမိတ်ဆွေများများရှိအောင်လုပ်ရမယ်နော်။မိတ်ဆွေများများရှိအောင်ဆိုတာလည်းပဲကိုယ်အတင်းကျွေးနေပေးနေုံနဲ့လည်းရှိတာမဟုတ်ဘူးဗျာနော်။ကိုယ်တရားရှိပါမိတ်ဆွေလည်းရှိပါဗျာနော်။ကိုယ်တရားရှိတယ်ဆိုတော့အော်သူပြောတာဆိုတာလေးကလည်းခေါင်းလိုက်တာ၊သူနေတာထိုင်တာလေးကလည်းခေါင်းလိုက်တာ၊သူလှုပ်တာကြိုင်တာလေးကလည်းခေါင်းလိုက်တာနဲ့ဆိုရင်မိတ်ဆွေတော်ကြီးရလာတာလို့ဗျာနော်။အဲဒီလိုမျိုးလို့ဖြစ်တဲ့အတွက်ကိုယ်တရားရှိဖို့လိုတယ်။ကိုယ်တရားရှိအောင်ကကိုယ်ရိယာဖြစ်ရပါကိုရီးယားပြည်ကိုတရားရှိတယ်ကိုတရားရှိရင်မိတ်ဆွေတွေကခါတယ်ဝတ်ရောက်လာတရားရောက်လာမိတ်ဆွေတွေအများကြီးရှိတယ်မိတ်ဆွေတွေအများကြီးရှိရင်စီဝါရေးတို့ကြီးဝါရေးတို့စာရေးတောက်တာတို့ဝေးဆင်ရတို့နေထိုင်ရတို့ဆိုတာဘာမှအခက်အခဲမရှိဘူးမိတ်ဆွေမရှိရင်တော့ကိုရှောက်ခက်တာပဲဟုတ်နော်နေရထိုင်ရတာလည်းခက်တာပဲစားတော့တာလည်းခက်တာပဲဝေးဆင်ရတာလည်းခက်တာပဲလောကရတာလည်းခက်တာပဲလို့သူပြောရနော်အဲ့တော့ဘဝမှာမငြိမ်းချမ်းတော့ဘောခက်ပြီဆိုရင်အဲမိတ်ဆွေတွေရှိရင်တော့အစအစတွေလည်းပြေလည်သွားတာဆိုတော့ဘဝမှာနေထိုင်တာငြိမ်းချမ်းတာပေါ့နော်အဲ့ဒီငြိမ်းချမ်းတာကိုနိဗ္ဗာန်လို့ပြောတာဟုတ်နော်မိတ်ဆွေတွေများလို့အစအစတွေအရှင်ပြေပြေနေပြီးတော့နေနေရတာမျိုးနဲ့နေရတာကိုဒါကိုငြိမ်းချမ်းတယ်ဆိုတာဒါဘဝမှာနိဗ္ဗာန်ပဲတလို့မျိုးလို့ပြောတာနော်မှန်တော့နိဗ္ဗာန်ဆိုတာလည်းတောင်းတော့တောင်းနေတာပဲကွနိဗ္ဗာန်မျိုးကိုရပါလိမ့်ဖျားနိဗ္ဗာန်မျိုးကိုရပါလိမ့်ကနေနိဗ္ဗာန်လည်းတိတ်တိတာပေါ့အဲနေပါလေတိတ်တိတာမဟုတ်ဘူးဆိုတော့တိရပါပါလို့ဆိုရင်ဩငါတရားရှိရင်အစစဒါငါ့ကိုမိတ်ဆွေတွေကတိကြတယ်တိကြလို့ရှိရင်သူတို့တွေကငါ့ပေါ့ဘယ်တော့မှမပြတ်တော့ဘယ်တော့မှမပြတ်တဲ့အတွက်သူတို့ကနှုတ်ရဲ့ဆောင်ပါခြင်းလက်ရဲ့ဆောင်ပါခြင်းဆိုတာပြောတယ်ဆောင်ပါတာတွေရပြီအစစငါစာဝတ်နေအလုတ်ကန်နေအဆင်ပြေတယ်အဆင်ပြေသွားပြီးတော့နေရာထိုင်ရတာလည်းပဲဘာမှဥပ္ပတောကဆိုတာမရှိတော့ဘူးပြောတော့ငြိမ်းချအဲ့လိုမျိုးလို့ကိုယ်နေပါရောက်တာလို့သူတို့ပြောရမှာเนาะအဲ့တော့ဩအရိယာဖြစ်ခြင်းရပါဘုရားဘာသာဆိုရင်အရိယာဖြစ်ခြင်းရမယ်ဘုရားဘာသာတော့လုံနေတယ်အရိယာဖြစ်ဖို့ရစိတ်ကူးမရှိဘူးလို့ဆိုရင်အဲ့လိုဘုရားဘာသာမဟုတ်ဘူးလို့ပြောမှာဘုရားဘာသာအစ်စ်မဟုတ်ဘူးဘုရားဘာသာအတုပဲလို့သူပဲပြောမှာပေါ့เนาะအဲ့တော့ဘုရားဘာသာအစ်စ်ဆိုလို့ရှိရင်အရိယာဖြစ်ခြင်းရအဲ့ဒီအရိယာဖြစ်ခြင်းမဗုဒ္ဓကအရိယာပဲဗုဒ္ဓဘုရားကအရိယာလို့ဆိုတော့သူရှိခိုးတဲ့သူကအရိယာဖြစ်ခြင်းလို့ရှိခိုးရတာအဲ့ဒါကိုအဲ့လိုမသိဘဲနဲ့သူကနောက်ဘဝနတ်ပြောက်ခြင်းလို့ရှိခိုးတာလို့နောက်ဘဝငရေမကြအောင်လို့သူရှိခိုးတာလို့ဆိုတော့မှားပြီလို့သူပြောရမှာပေါ့နော်အဲ့တော့ဗုဒ္ဓဘာသာဖြစ်ရင်အရိယာဖြစ်ခြင်းပဲအဲ့တမီးကအခုဗုဒ္ဓဘာသာဆိုတော့အရိယာဖြစ်ခြင်းပဲနော်ဘာဖြစ်လို့အရိယာဖြစ်ခြင်းလဲအရိယာဖြစ်မှာကိုယ်တရားရှိအဘယ်လိုတရားရှိကျင်တာတရားရှိမှမိတ်ဆွေတွေပါလို့ဆိုတာရှိမှာပါလားအမိတ်ဆွေတွေဘာလို့ရှိကျင်တာလဲမိတ်ဆွေတွေရှိမှအစသာကိစ္စတွေကပြီးတာပေါ့မိတ်ဆွေမရှိရင်အစသာကိစ္စဘာမှမပြီးဘူးတကူလေးလုံးချင်မိတ်ဆွေမရှိခက်တခါလေဟုတ်တော့ဘာမှကိုအောင်ပြေဖို့ရမလွယ်ဘူးတော့အဲတမီးတို့အာဟိန္ဒရာနေရကိုပြောင်းလာတယ်ဆိုလည်းပဲရံကောင်မိတ်ဆွေတိတ်ရှိကျင်တာဆိုပို့နည်းနည်းခက်ပါပါတော့အဲမိတ်ဆွေတွေနည်းနည်းများလာပို့ပြီးတော့လွယ်လာပဲဒီတဲ့များလာဒီကိုကောက်တာပဲတကယ်ကိုဒီမှာတရားကိုတရားကိုခင်မင်ပြီးတကလားဒါမိတ်ဆွေတွေဖြစ်တာဆိုရင်တော့တကယ်ကိုကောက်ဘယ်တော့မှမပြတ်တော့ဘူးအဲ့ဒီမိတ်ဆွေဟာတနည်းတနည်းဘယ်တော့ဝေးသွားသွားလဲမပြတ်တော့ဟုတ်နော်ဟာတမီးကအမေရိကန်မဲရောက်သွားသွားမိတ်ဆွေတွေကအမေရိကန်မဲရောက်သွားသွားအမေရိကန်နဲ့ပတ်ဝန်းကျင်နဲ့ဆိုရင်ကမ္ဘာရဲ့တစ်ဖက်တစ်ချမ်းစီမှာဖြစ်တယ်ဝေးပေါ့ဝေးဆုံးနေရာပဲပေါ့ဝေးသုံးနေရာရောက်လည်းပဲမိတ်ဆွေကမပြတ်တော့ဘူးတတတာတယ်ပဲဖြစ်နေမှာပဲနော်ဒါမိတ်ဆွေတိတ်ကောင်းတယ်မိတ်ဆွေလောက်ကောင်းတာမရှိဘူးလို့ပဲဒါလိုပြောပါတော့အဲလိုဖြစ်တဲ့ပဲအဲ့ဒီမိတ်ဆွေရဖို့ရံအတွက်တရားရှိရမယ်တရားမရှိဘဲနဲ့ရတဲ့မိတ်ဆွေဆိုတော့ခဏပဲဖြစ်မယ်အကြောင်းပေါင်းသိတဲ့အခါလေးလောက်ပဲဖြစ်နေမယ်အကြောင်းပေါင်းသိတာနေကွဲသွားလို့ရှိရင်မိတ်ဆွေမဟုတ်တော့ဖြစ်ပါလိမ့်မယ်နော်အဲ့တော့မိတ်ဆွေတွေရှိဖို့အတွက်တရားရှိရတယ်တရားရှိဖို့အတွက်အရိယာဖြစ်ရတယ်
အဲရိယာဖြစ်ဖို့ရံအတွက်ဘုရားစီကနေပြီးတော့ဒါကိုယ်ကတော့တရားနာလေဟုတ်တော့အဲ့တော့ဘုရားကိုမှန်မှန်လေးရှိခိုးရမယ်အဲ့လိုမျိုးလို့ဘုရားရဲ့အမှန်အကန်အတိုင်းဘုရားကိုကိုယ်ရှိခိုးလို့ရှိရင်အရိယာဖြစ်လာမယ်အရိယာဖြစ်ရင်တရားရှိလာမယ်တရားရှိလာလို့ရှိရင်မိတ်ဆွေတွေလည်းပဲကိုယ်တရားကိုမိတ်ဆွေအထူးဖွဲ့နေဖို့မလိုပဲနဲ့ခင်ဗင်ပြီးတော့ဒါသွားကြလိမ့်မယ်အဲ့ဒီမိတ်ဆွေတွေများနေလို့ရှိရင်အလုပ်ကိုင်တွေကအဆအဆအဆင်ပြေလာတယ်လူတွေမှတော့မိတ်ဆွေလည်းတိတ်နေတယ်နော်တိတ်နေတယ်နော်ဘုန်းကြီးလက်တို့လည်းမျိုးတဲ့ပြတဲ့မှာနေနေတယ်မိတ်ဆွေဆိုခက်နေနေခက်နေနေတော့အဲတမီးတို့လည်းပဲပြည်ပသားမှာနေနေတယ်ဆိုတော့မိတ်ဆွေဆိုခက်နေနေနေမှာနော်ဘာဖြစ်လို့လုံးလို့ဆိုလို့ရှိရင်လူတွေကတော်ရလေးနဲ့ပဲပေါင်းနေကြတာနော်တိတ်လည်းမပေါင်းဘူးပေါင်းသူတို့ကနေပြီးတော့ပေါင်းလို့ရှိရင်လည်းပဲအဲသူတို့ကိုယ်လည်းပဲဖိတ်စားတယ်လို့သူပြောမှာဗျာနော်သူတို့လည်းညံ့တယ်လို့ထင်လို့ရှိရင်ကိုဖိတ်စားတာနော်တကယ်တော့တရားနဲ့ပေါင်းတာမှမဟုတ်တာပေါ့လားတာမန်လူမှုအသိနဲ့ပေါင်းတာလို့ဆိုတော့ခါကြတော့သူတို့ကကိုသူတို့ဖိတ်စားစရာလားလို့သူတို့ကကိုကြည့်တာကြတာအဲ့လိုကြည့်ရဆိုတော့တကယ်လို့များကိုကလည်းပဲဒီတရားနဲ့ပေါင်းတာမဟုတ်ပဲနဲ့တာမန်တခါလည်းမိတ်ဆွေဖြစ်နေပေါင်းတာဆိုရင်ဖိတ်လေစားစားတာကိုခံမှာဗျာအဲ့လိုဆိုတော့ကိုကလည်းသိမပေါင်းဘူးသူတို့သူတို့ကလည်းပဲကိုယ်လည်းဒီလိုပဲနေပါပဲဟုတ်တယ်ကိုယ်လည်းညံ့နေလို့ဆိုကိုယ်ကလည်းဖဲ့စားမှာပဲမဟုတ်လားအဲအဲ့လိုဆိုတော့လည်းပဲကြောက်ရတယ်လို့သူပြောကြတယ်မိတ်ဆွေလည်းတိတ်မခွဲ့ဘူးလို့သူပြောကြတယ်ပေါ့နော်အဲ့တော့တရားနဲ့ပဲကိုယ်ကနေပြီးတော့မိတ်ဆွေစာရှားမှာဗျအဲအဲ့လိုဖြစ်တဲ့အတွက်တရားနဲ့ပဲရှားမှာဖြစ်တဲ့အတွက်အဲ့တရားရအောင်အတွက်ကအရိယာပဲလောက်ကြမှာလို့သူပြောမှာပေါ့နော်အဲ့တော့ဒါဘောကအရိယာလုံးချင်ဖို့အပိုင်းဆရာကြီးပြောနေတာနော်ဒီဘုရားသာသနာကိုစီကတ်တယ်ဆိုတာဟာအရိယာဖြစ်ခြင်းကိုစီကတ်တာဟုတ်ပြီတလို့ဆိုရင်နောက်ထပ်တရားတစ်ခွက်ကိုဆက်ပြီးတော့သွားလိုက်ပို့မယ်နော်ဟုတ်ပြီအရိယာဖြစ်ဖို့ရံအတွက်ဘာလုပ်မလဲအရိယာဖြစ်ဖို့အတွက်ဘာလုပ်မလဲလို့ဆိုတဲ့အခါကျတော့အရိယာဖြစ်ဖို့ရံအတွက်အရိယာမဂ်ခင်ဆိုတဲ့ဟာကိုဘုန်းတော်ပွားရမယ်လို့သူပြောကြတယ်နော်တရားကျင့်ရမယ်ပေါ့နော်ဟာတရားကျင့်တယ်ဆိုတော့ဘယ်လိုကျင့်မလဲရိတ်တာသွားကျင့်မှာဆိုရိတ်တာတော့သွားမကျင့်လိုက်နဲ့လို့ဘယ်လိုပဲပြောရမှာပေါ့နော်ဒါကြောင့်ရိတ်တာမကျင့်ဘာကျင့်ရမှာတော့မေးလို့ရှင်ဆိုကြပါဆိုကိုတရားသိပြီးသားရှိတယ်အဲ့ဒါဘာလဲလို့ဆိုရင်တော့အဲလူတယောက်ကလူတယောက်အသက်ကိုမတတ်ကောင်းဘူးဒါသိတာပဲမဟုတ်လားနော်လူတယောက်ကလူတယောက်ရဲ့ပြည့်စုံဥစ္စာကိုသူမပေးဘဲနဲ့မယူကောင်းဘူးဟုတ်ပါနော်ဒါလူတယောက်ကလူတယောက်ကိုလိန်နာလှဲ့တာတွေမလုပ်ကောင်းဘူးဟုတ်တော့အဲလူတယောက်ကလူတယောက်ကိုကာမဂုဏ်မှားတာလို့ပါလို့ဆိုတာတွေကိုမလုပ်ကောင်းဘူးအဲအဲ့လိုပေါ့နော်အဲဆိုကြပါစို့လူတယောက်ကလူတယောက်ကိုအဲကျင့်ဝတ်ဒိဋ္ဌာကိုမသိနိုင်လောက်အောင်ထိတောက်တာစားတာမူယူတာကိုမလုပ်ကောင်းဘူးပေါ့မူယူတော့မလုပ်ကောင်းဘူးပေါ့နော်ဘာလို့လဲဆိုလုံးလိုက်လို့ရှင်မူယူတာကြီးဆိုရင်မသိတော့ဘူးလို့မသိဘူးဆိုရင်တော့လူလည်းပဲလူလို့မထင်ဖြစ်ပြီးဒီကလာကိုလုတ်ချတာတွေလောက်ကိုကြားတော့မလို့ငှားကုန်မလားအချက်ကလေးဒီ၅ချက်ပဲပြောကြပါတော့အဲပါဏာတိပါဒဝေရမဏိတုတ္တတချင်းရှောင်းပါ යි အရိဏဒါနာဝေရမဏိတုဥ္ဇာခိုးခြင်းရှောင်းပါ යි အဲကာဝေတုဝိဇာဇာရဝေရမဏိအဲလူတယောက်ကလူတယောက်ပေါ်မှာကာမဂုဏ်မှားတာကိုရှောင်းခြင်းပါ යි နောက်တစ်ခါအာဘုဒ္ဓဝါဒဝိရမဏိလူတယောက်ကလူတယောက်ကိုလိန်တာလှဲ့တာပတ်တာတွေဘယ်လိုကောင်းမှုပေါ့နော်ဒါအဲ့ဒါကိုရှောင်ကျင်ပါကြီးပေါ့တရားတွေဒါတွေပဲမဟုတ်လားနော်ဒါလူတရားတွေအဲ့တရားတွေကအဲ့ဒါကိုဂရုဓမ္မလို့ခေါ်တယ်နော်ဂရုဓမ္မဆိုတာဂရုဆိုတာလေးတာပဲဓမ္မဆိုတာတရားပေါ့နော်ပြောပြစင်တော့လူရဲ့လေးနဲ့တဲ့တရား၅ပါးပေါ့နော်အဲ့လူရဲ့လေးနဲ့တဲ့တရား၅ပါးဆိုတာဒီ၅ပါးလေးရှိတာပါဒီ၅ပါးရှောင်လဲလို့ရှိရင်ပြောမစင်တော့အစဆုံးအရိယာတော့ဖြစ်ပြီလို့ပြောရပါမယ်နော်အဒီ၅ပါးကိုလေ့ကျင့်ပါဟုတ်နော်အဲသူ့အသက်တတ်တာကိုရှောင်မယ်သူ့ဥစ္စာခိုးတာကိုရှောင်မယ်အဲလိုသူ့လိန်တာကိုရှောင်မယ်သူ့အာယု၅ပါးကိုမှားယွင်းတာကိုရှောင်မယ်သူ့ကိုသူ့လို့သိနေတဲ့အဲ့ဒီမလုကောင်းတာကိုမလုကောင်းတာကိုသိနေတဲ့အဖြစ်ကမိသွားတဲ့မိသွားအောင်လုပ်တဲ့မူတာယူတာကိုရှောင်မယ်။ဒ
ဓာတ်ဘူးပေါ့နော်ဒါဒီဒါလေးနားဘူးတော့ပြင်သိပ်မခက်ဘူးပြန်ဟောရှောင်းမယ်ဟိုကျဟိုကျဟိုးအမိလာဒီဂရုဓမ္မလို့ဆိုရဲအချက်လေး၅ချက်ကသူမိတိဗိဒရှိတယ်နော်တိဗိဒပါနော်ဝိလတ်တို့ဆိုတိတ်တိဗိဒပေါ့ဒါလေး၅ခုကတိတ်မရှောင်ဘူးဟုတ်လားတကယ်တော့ဒါတိတ်ဂယူထားဘယ်တော့ဒီဂယူထားမှာလဲလို့ဆိုလို့ရှိရင်ကိုလူလုံးမယ်လူလောကထဲမှာလူဖြစ်နေရတ္တိနေဦးမယ်ဆိုရင်ဟောဤငါးချက်ကတော့ရှောင်းပါမရှောင်းရင်ကိုယ့်ကိုလူတွေကလူမမှတ်ဘူးဖြစ်လိမ့်မယ်ဟုတ်တော့လူမမှတ်ဘူးဖြစ်လိမ့်မယ်ဆိုလူလို့မထင်ဘူးလူလို့မထင်တဲ့သူဖြစ်လိမ့်မယ်ဒီငါးချက်ထဲကတစ်ချက်ချက်ကလေးဖြစ်ဖြစ်ပြက်ကွက်ရင်ပေါ့နော်အဲ့တော့ဒီငါးချက်ကအကုသိုလ်တွေကိုရှောင်းတာမလုံကောင်းတဲ့ဟာတွေကိုရှောင်တာပဲပေါ့နော်အဲ့မလုံကောင်းတာရှောင်တာကအရိယာရဲ့အစပဲဗျအရိယာအစမလုံကောင်းတာရှောင်တာကပဲမလုံကောင်းတာမရှောင်ဘူးလို့ဆိုလို့ရှိရင်အရိယာကတော့ဖြစ်ကုန်မှာဖြစ်တော့ဘူးသူပြောကြတာနော်အဲ့မလုံကောင်းတာရှောင်တာကိုစကျင့်ပြီလို့ဆိုလို့ရှိရင်ကျင့်တဲ့အတွက်သူမလုံကောင်းတာကတော့ဖြစ်လွတ်သွားပြီမလုံကောင်းတာတွေရှောင်တာကိုတော့ဖြစ်သူတကယ်လွတ်သွားပြီလို့ဆိုလို့ရှိရင်ตุ๊สาบิริยาဖြစ်ပါเอริยาเนี่ยตะชายี้ลงมาเอาไม่เนี่ยเนาะตะบิห่มเนาะเอออ๋อดีมะลุก้าวเนี่ยอัจฉะ5แจกกะเลโหช่องนะเว้ยดีอัจฉะ5แจกก็เลยเว้ยตีละอยู่รู้ว่ะเลยเนาะเสกามกะอคาเตยามกะตีละอยู่รู้มั้ยทีมาเลยเนาะอยู่รู้ไปมั้ยลูกเลยเว้ยเอ้อน่ะโหตุ๊ตะตะชิ้นมาช่องจินบาอี้ลูกโสไปแม้ละตะเคช่องน่ะไม่ถูกอย่าတို့စားခိုးခြင်းမှရှောင်ခြင်းပါဤလို့ဆိုပေမဲ့လည်းတကယ်ရှောင်တာမဟုတ်ဘူးဗျပြောမစင်တော့တကယ်တမ်းဒီကျူးလွန်ဖို့ရန်အတွက်အခြေအနေပေးလာရင်ကျူးလွန်မိပါပဲဗျဟုတ်နော်အဲကျူးလွန်မိပါပဲလို့ဆိုတော့တကယ်မရှောင်ဘူးလို့ပြောတာလို့တကယ်တော့တကယ်မကျင့်လို့လို့ဒီလိုပြောအောင်ပါနော်တကယ်မကျင့်တော့အဲ့ဒီတီလာကကိုဖြစ်မသွားคุณน่ะกามောင်းน่ะโหตะเกเจิ้นไล่တော့กามောင်းတက်တာကဥင်းလက်ဖြစ်သွားတယ်လို့အဲဆက်ချုပ်တာကိုတကယ်လေးจิ้นไล่တဲ့အခါကျတော့ဆက်ချုပ်တက်တာကသမီးဖြစ်သွားတယ်လို့ဒီအချက်၅ချက်ကကိုဖြစ်သွားမှာဗျာခုကိုဖြစ်မသွားဘူးလို့ပြောကြလို့ဘာဖြစ်လို့ပြောကြလို့လို့ပြောရတာတော့ဖြစ်ရှင်ကဲသမီးတကယ်လို့တတ်လောက်တဲ့အဖြစ်ကိုရောက်လာပြီဆိုရင်သမီးတို့ကိုနှိမ့်ဆက်တဲ့လူကြီးလာနေပြီအဲ့ဒူရဲတပီးတို့ကိုနှိမ့်ဆက်မယ်အဲတခါလဲလက်ဖြတ်မယ်ခြေောက်ဖြတ်မယ်တဲ့သူတို့လုပ်တယ်ဆိုရင်တကယ်လို့သာတပီးရနေပြီးတော့နိုင်မယ်ဆိုရင်အဲ့လူကိုတတ်ပြလိုက်မှာမဟုတ်လားဟိုကတော့ကိုကနိုင်မယ်ဆိုရင်ပေါ့နော်မနိုင်ဘူးဆိုရင်တော့ရှုပ်ပေးရမှာပေါ့နော်နိုင်ရင်ကတော့ကိုတော့အသေးခံဘူးဗျကိုလဲအနာမခံတော့ဘူးဗျနော်ကိုကနိုင်လို့ရှိရင်တော့အဲ့လူကိုကိုကတတ်ပြလိုက်မှာအဲ့တော့ဘာဖြစ်လို့လဲလို့မေးလို့ရှိရင်ကိုကအဲ့ဒီဒီလာပေါ်မှာမရှိနေလို့လို့ဒီလိုပဲပြောအောင်ပါပေါ့လားမတတ်ဘူးလို့မဟုတ်ဘူးမတတ်သေးဘူးလို့ပဲပြောအောင်ပါပေါ့နော်မတတ်တော့ဘူးလို့တော့မဟုတ်ဘူးမတတ်သေးဘူးပေါ့နော်အဲ့လိုပဲအခုဆိုရင်လဲတမီးတို့ခိုးချင်မှခိုးမယ်မခိုးသေးဘူးလို့ပြောပါဗျာမခိုးတော့ဘူးလို့တော့ပြောအောင်ဒီတဲ့များအခြေအနေရက်ဆိုးလာလို့ရှိလေရှိလို့ရှိရင်အဲ့လိုပဲသူတို့မပေးပေမဲ့လည်းယူရမယ့်အချက်မျိုးလောက်ရောက်လာတယ်ဆိုရင်ယူမိမှာပဲဗျာနော်ကိုယ်ကလည်းပဲအခက်ခဲကြုံနေတယ်လို့ဆိုလို့ရှိရင်အဲ့တော့မခိုးဘူးလို့တော့ပြောလို့မရှိဘူးမခိုးသေးဘူးလို့ပဲပြောပါပါတော့အဲ့မခိုးတော့ဘူးလို့တော့ပြောလို့မရှိဘူးအဲ့လိုပဲမလိမ်ဘူးလို့ဆိုတာလည်းပဲမလိမ်ဘူးလို့ပြောလို့မရှိဘူးမလိမ်သေးဘူးလို့ပြောပါမနော်မလိမ်တော့ဘူးလို့တော့မပြောနိုင်ဘူးလို့ဒီလိုပြောပါပါနော်အဲအာယုငါးပါးတွေလိုက်စားလုံကျူးတယ်ဆိုတာလည်းပဲမကျူးသေးဘူးလို့ဒီလိုပြောပါပါနော်မကျူးတော့ဘူးလို့တော့ပြောလို့မရှိဘူးလို့ပြောကြတယ်နော်ဘာနဲ့အာမခံပါလဲ
အကျူးတော့ဘူးလို့ဆိုတာနော်အဲအဲ့လိုပဲမတတ်တော့ဘူးလို့မခိုးတော့ဘူးလို့အာယုံမကျူးတော့ဘူးလို့မလိန်တော့ဘူးလို့ဆိုတာပြောနိုင်ပြောနိုင်မှာပါဖြစ်မယ်လိန်ကိုမလိန်ကျင်တော့ဘူးတတ်ကိုမတတ်ကျင်တော့ဘူးခိုးကိုမခိုးကျင်တော့ဘူးဟုတ်တော့အဲ့လိုမျိုးလို့ချင်းကုံသွားရင်တော့အဲ့ဒါကျင်တော့သူမတတ်တော့ဘူးမခိုးတော့ဘူးလို့ပြောရမှာပေါ့တော့အဲ့သူကမတတ်ချင်တော့တာလို့မဟုတ်ဘူးမခိုးချင်တော့တာလို့လည်းမဟုတ်ဘူးအာယုံ၅ပါးလည်းလိုက်စားလို့ပြောရလို့မလုတ်ချင်တော့တာလို့မဟုတ်ဘူးမလိန်ချင်တော့တာလို့မဟုတ်ဘူးမလိန်သေးဘူးမခိုးသေးဘူးမတတ်သေးဘူးဒီလိုပဲပြောရမှာပဲပေါ့လားနော်ဟိုချင်တာလုတ်ချင်တာကတော့ရှိနေသေးတယ်လုတ်ချင်တာရှိနေသေးပေမဲ့လည်းပဲမလုတ်သေးဘူးမလုတ်တော့ဘူးလို့မဟုတ်ဘူးမလုတ်သေးဘူးမလုတ်ဘူးပေါ့နော်အဲလုတ်တော့လုတ်ချင်နေတယ်လုတ်ခွင့်ကြုံရင်တကယ်လို့လုတ်မှဖြစ်မယ်လို့ဆိုရင်လုတ်ချင်တယ်ဒါပေမဲ့မလုတ်သေးဘူးမလုတ်လုတ်ခွင့်မကြုံသေးတဲ့အတွက်မလုတ်ဘူးအဲ့လိုဖြစ်နေတယ်ဗျာဒါတကယ်မလေ့ကျင့်ထားလို့လို့ပြောရမှာပေါ့နော်တကယ်လေ့ကျင့်လိုက်ရင်ကုန်သွားမှာဗျာဟုတ်တော့လုတ်ချင်တယ်ဆိုတာကိုကုန်သွားမှာအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အရိယာဖြစ်အောင်အတွက်ပထမဆုံးလုပ်ရမှာတော့ဒီငါးခုကိုယ်ရှောင်ကျင်တဲ့အလေးချက်မလို့ပါလားနော်ဒါလေးငါးခုရှောင်ကျင်တာကတော့မိဘနဲ့လည်းမဆန်းကျင်ပါဘူးဆွေမျိုးတွေနဲ့လည်းမဆန်းကျင်ပါဘူးဟုတ်တော့ဆရာသမားတွေနဲ့လည်းမဆန်းကျင်ပါဘူးဘယ်သူနဲ့မှမဆန်းကျင်ပါဘူးဒီဟာတော့ပြန်လူတိုင်းကြိုက်ပါတယ်နော်အဲ့တော့ဒါကိုကိုယ်ကနေပြီးရှောင်ကျင်ရမယ်အဲ့ဒါတပည့်ကလည်းပဲအခုဘုန်းတော်နဲ့တွေ့တဲ့အခါမှာဟာတို့ဒါကိုပြပိတတရှောင်ကျင်တဲ့အလေးချက်ကိုလုံးပါလို့ပြောတယ်လို့မင်းသားယူတော့ပါလို့သူပြောအောင်ပါတော့ဟုတ်ပြီဒါကိုတို့ရှောင်ကျင်မယ်ရှောင်ကျင်တယ်ဆိုတော့အလေးကိုလောက်တော့လေးကျင်မယ်ပေါ့နော်ရှောင်ကျင်တာကိုတို့လေးကျင်မယ်တပီအချုပ်တာကိုလေးကျင်တာလို့လေးကျင်ခဲ့တာလို့ပေါ့နော်လေးကျင်ခဲ့တော့ချုပ်တတ်သွားတာပေါ့လားအဲ့ဒါလည်းပဲခုလည်းပဲလေးကျင်ဒီဟာကိုလေးကျင်လိုက်ရင်ဒါကိုတပီတတ်သွားမှာလို့ပြောကြတော့အဲ့လေးကျင်တဲ့အခါမှာနင်းနေပြုစုစရာလေးတော့ရှိတယ်။ဥပမာတစ်ပင်ဆိုင်တာလို့ပေါ့။တစ်ပင်ဆိုင်တယ်ဆိုလို့ရှိရင်တစ်ပင်လေးတစ်ပင်ဆိုင်လိုက်လို့ရှိရင်မြေကြီးကိုတူးဖပြီးခလာဒီတစ်ပင်လေးကိုစိုက်ထားလိုက်လို့လည်းမပြီးဘူးဗျ။ဘာလို့လဲဆိုတော့ရေလည်းငတ်ချင်ငတ်မှာပဲလေ။ကိုစိုက်တဲ့တစ်ပင်လေးကိုရှင်အောင်အတွက်ဆိုလို့ရှိရင်ရေလည်းလောက်ပေးရလိမ့်မယ်။နောက်တစ်ခါမြေကြီးဩဇာမရှိလို့ရှိရင်လည်းမြေကြီးဩဇာလည်းကျွေးရလိမ့်မယ်ဗျာနော်။နောက်တစ်ခါပိုးတွေပါတယ်ကြာနေတယ်ဆိုရင်လည်းပဲမြေဇောသာစားရပြီမဲ့လည်းသူသေးမှာပဲဗျာနော်ရေတော့ပြီမဲ့လည်းပိုးကြရင်လည်းသူသေးမှာပဲဗျာဒါအဲ့တော့ပိုးတွေပါတယ်လည်းရှင်းလင်းပြီးပေးရလိမ့်မယ်ဗျာနော်အဲ့တော့ပြောမယ်ဆိုရင်အခုလည်းပဲဒီသီလကလေးကိုကိုကနေပြီးတော့ကိုယ့်စီမှာရှင်းတန်ပြီးတော့ကြီးထွားလာအောင်အဲ့ဒီသီလကခုနမတတ်ဘူးမခိုးဘူးအာယုမကျူးမလေဘူးအဲ့လိုပဲဒါတွေကိုမေ့လျော့လောက်အောင်ထိမူးရတာမျိုးမလုပ်ဘူးဒါလေးငါးခုပဲဗျာဒါလေးငါးခုက तू ကဒီတိုင်းတိုင်းနေရမှာမဟုတ်ဘူးဒါလေးငါးခုကအခုမလုပ်တော့မလုပ်ဘူးမလုပ်ပေမဲ့လည်းလုံးချင်စိတ်မကုန်ဟုတ်တော့လုံးချင်စိတ်ကုန်တော့လို့တယ်ဗျာလုံးချင်စိတ်ကုန်တော့ဆိုတာဒီမတတ်ဘူးလို့ဆိုတဲ့ဟာကိုတတ်ချင်စိတ်ကုံတော့အောင်ဆိုတာလေ့ကျင့်ရတယ်ဟုတ်လားတတ်ချင်စိတ်ကုံတော့အောင်လေ့ကျင့်ရတယ်အဲအခုမခိုးဘူးခိုးချင်စိတ်ကုံတော့အောင်လေ့ကျင့်ရတယ်အဲမလိန်ဘူးအခုဒါပေမဲ့လိန်ချင်စိတ်ကမကုံလိန်ချင်စိတ်ပါကုံတော့အောင်လေ့ကျင့်ရတယ်အဲခုနလေ့ကျင့်နေမတတ်တာတော့မခိုးတာတော့မလိန်တာတို့အာယုံမကျူးတာတို့မမိုးတာတို့ပေါ့နော်ဒီချက်ကလေးစားချက်ကိုကိုကလေ့ကျင့်ရမယ်အဲလေ့ကျင့်တဲ့အခါမှာဘာလုပ်ရမလဲဆိုတော့နံပါတ်1ဝိရိယထားပြီးတော့လေ့ကျင့်ရမယ်ဟုတ်နော်ဘယ်လိုဝိရိယထားမလဲလို့ဆိုရှင်ကိုမလိန်ဘူးလို့ဆိုပေမဲ့လိန်မှပဲဒီပြဿနာကတော့ပြီးမှာပဲလို့ထင်ရစရာလေးတွေလည်းတချို့ကြုံတတ်တယ်ပေါ့လားကြုံရတယ်ဆိုအကြောင်းအရလဲဆိုတာလိန်လိုက်တယ်ဆိုတာ
လိန်လိုက်တာလိန်တာလိန်လိုက်ရတယ်ငါလည်းစိတ်မကောင်းလိုက်တာလို့ဖြစ်ရလိမ့်မယ်ဗျာတော့အဲ့တော့ဒီလိန်တာကြီးကိုနောက်ဆိုတော့ဒါမလိန်တော့ဘူးဆုံးဖြတ်ဟုတ်တော့တကယ်လို့မှလိန်လိုက်ရတယ်လို့ဆိုလို့ရှိရင်ကိုကမလိန်တာကိုလေ့ကျင့်နေတာတော့မလိန်တာကိုလေ့ကျင့်နေပါလျက်နဲ့လိန်လိုက်ရတယ်လို့ဆိုလို့ရှိရင်ဒါစိတ်တော့မကောင်းတော့စိတ်မကောင်းဘူးဆိုရင်မလုပ်အောင်လည်းလုပ်ရှင်ဒါအခုလိန်လိုက်တာတော့ငါထားတော့ဘယ်တော့မှနောက်တာမျိုးမလိန်ဘူးဆုံးဖြတ်နေတော့အဲ့ဒါလုံလောက်ထုတ်တာလို့ခေါ်တယ်နော်တရားအားထုတ်တာပေါ့နော်မလိန်တာတရားတယ်မဟုတ်လားလိန်တာမတရားဘူးမလိန်တာတရားတယ်လို့ဆိုလို့ရှိရင်အဲ့ဒီတရားအောင်အတွက်အားထုတ်လိုက်တာဖြစ်တဲ့အတွက်အဲ့ဒါကိုတရားအားထုတ်တာလို့ဒီလိုပြောရမှာနော်အဲဆိုကြပါစို့မတတ်သင့်ဘူးလို့ဆိုတာသိပေမဲ့တကယ်လို့များအရေးကြုံလာရင်လည်းကိုယ်တတ်မိမှာပဲဗျာတတ်မိတယ်လို့ဆိုတာဘာလို့လဲဆိုတော့ကိုယ်တတ်ချင်တဲ့စိတ်ကိုနှုတ်မပြစ်သေးတဲ့အတွက်တတ်မိတာဗျာနော်ကိုယ်တတ်ချင်တဲ့စိတ်ကိုနှုတ်ပြစ်နိုင်အောင်အတွက်ဒါကိုယ်ကဒီလိုလေ့ကျင့်ရလိမ့်မယ်ဘာလေးကြရပါဘူးဆိုတော့တတ္တာကိုပဲလေးကြရပါမတတ်ဘူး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 ဆိုတဲ့အထက်ကနေပြီးတော့တကယ်လို့မှတတ်လောက်တဲ့အခွင့်အလမ်းတစ်ခုကြုံပါရဲ့တတ်မိမှာပေါ့တတ်မိအောင်တော့တောင်မှလဲဒါမျိုးနောက်ထပ်ဒီခွင့်အလမ်းမျိုးမရောက်အောင်ပါလေးကြရဒါလုံးလာထုတ်တာတော့အားထုတ်တာအဲ့တော့လုံးလာနဲ့ကိုကနေပြီးတော့ဒီမတတ်ဘူးလို့ဆိုတာတွေရောမလိန်ဘူးလို့ဆိုတာတွေတော့ပတ်မိုးရတယ်ဒီတိုင်းလေးတိုင်းမတတ်တာလေးတာမန်ငါလေးတိုင်းမထားဘူးမလိန်တာလေးတာမန်ငါလေးတိုင်းမထားဘူးမခိုးတာလေးတာမန်ငါလေးတိုင်းမထားဘူးငါမခိုးပြီးတာပဲမလိန်ပြီးတာပဲမတတ်ပြီးတာပဲလို့မခိုးရဘူးဟောဒီမတတ်တာမခိုးတာမလိန်တာကိုအဲ့လိုမျိုးလို့ထားတဲ့ထဲမှာတစ်ခါတည်းံကျူးလို့မရဖြစ်ထပ်ပြီးတော့ဖြောက်ပြင်မယ်ဖြောက်ပြင်မယ်ဆိုတာပြန်ပြီးတော့မတတ်တာကိုစောင့်တည်ပါ යි မခိုးတာကိုစောင့်တည်မယ်မလိန်တာကိုစောင့်တည်မယ်ဆိုအဲ့လိုမျိုးလို့လုပ်တာဝိရိယနဲ့အဲ့ဒီတရားကိုပေါ့နော်ပံ့ပိုးလိုက်တာလို့ဒီလိုမျိုးလို့ပြောရမှာပေါ့နော်မကျင့်ဘူးနော်အဲ့လိုမျိုးဝိရိယနော်မကျင့်ရမယ်ပဲဒါနော်အဲ့လိုမျိုးလို့ဝိရိယနဲ့ပြည့်ရင်ပြင်တယ်ကောင်းနေတယ်ဆိုရင်ကောင်းဆက်ကောင်းကွာနေလို့လုပ်နေတယ်ဒါဝိရိယပဲဗျာနော်အဲ့ဒါလို့ကိုယ့်ရဲ့ခုနဒီကရုဓမလေးကိုလေ့ကျင့်တဲ့အခါမှာဝိရိယနဲ့ပံ့ပိုးပြီးလေ့ကျင့်ပါတစ်ချက်ပါเนาะဒါတကြီးပြောစားပြောနာမရှိတဲ့အတွက်ကြားဘူးမှာပေါ့ဘူးလို့ထင်တယ်เนาะအဲ့တော့အဲ့ဒါလေးကိုကြားဘူးပြီးတော့ကိုယ်ကနေပြီးတော့ဟာငါလေ့ကျင့်ရမှာလေငါမလုပ်ကောင်းဘူးလို့သိထားတဲ့အရာကိုမလုပ်ခဲနေရနေပြီးတော့မတော်တဆငါလုံးမိတယ်ဆိုရင်ထပ်ပြီးမလုပ်တဲ့စီကိုပြသွားဒါဝိရိယပဲเนาะဟုတ်ပြီအဲ့ဒီဝိရိယနဲ့ပတ်ဖို့တာကိုသိပါပြီเนาะနောက်တစ်ခါသတိနဲ့ပတ်ဖို့ပါပေါ့ဘယ်လိုသတိထားရမလဲလို့ဆိုလို့ရှိရင်အဲကိုကိုကုလို့ထိုင်းနေရဆိုရင်လည်းပဲထိုင်းနေတာဟာဘယ်လိုစိတ်ဓာတ်တွေထိုင်းနေသလဲငါအလိုကြီးပြီးတော့ပဲထိုင်းနေသလားအလိုနည်းပြီးတော့ပဲထိုင်းနေသလားအမျက်ကြီးပြီးတော့ပဲထိုင်းနေသလားအမျက်နည်းပြီးတော့ပဲထိုင်းနေသလားထိုင်တာမှလည်းပဲအမျိုးမျိုးတော့ထိုင်နေတာပဲလေအသက်ရှူတာမှတော့ပဲအသက်ကတော့အများန်းရှူနေတာပဲအသက်ရှူတာမှတစ်ခါတစ်ခါလောဘကြီးပြီးတော့အသက်ရှူနေတယ်တစ်ခါတစ်ခါလဲလောဘနည်းပြီးတော့အသက်ရှူနေတယ်တစ်ခါတစ်ခါဒေါသထွက်ပြီးတော့အသက်ရှူနေတယ်တစ်ခါတစ်ခါကျတော့လဲမေတ္တာထားပြီးတော့အသက်ရှူနေတာရှိတာပေါ့နော်အဲ့ဒီအသက်ရှူတာလည်းပဲမတူဘူးဗျအဲ့ဒီလိုမျိုးလို့ကိုထိုင်တာပဲဖြစ်ဖြစ်ထတာပဲဖြစ်ဖြစ်အသက်ရှူတာပဲဖြစ်ဖြစ်ကိုယ်လက်လှူရှာမှုတစ်ခုလေးကိုကိုယ်တိုင်ပြီးတတိထားပါငါဒီလောဘတွေဒေါသတွေနဲ့ဗျာအသက်ရှူနေရလားလောဘတွေဒေါသတွေနဲ့အသက်ရှူနေတယ်ဆိုရင်အဲ့ဒီလောဘတွေဒေါသတွေကိုငါဖျောက်ပြင်မှာဖြစ်မယ်နှုတ်မောရင်ငါခုနကတရားပြတ်တဲ့စီကိုငါရောက်သွားလိမ့်မယ်ဟုတ်ကဲ့နော်အဲ့ဒီလောဘနဲ့ဒေါသကိုငါမွေးမထားသင့်ဘူးငါတိတဲ့နေရာမှာတယ်ပဲသူ့ဖျောက်တယ်ဒီစိတ်ဓာတ်ကိုပြောင်းအောင်ဖျောက်အဲ့ဒါတတိထားတာတော့ဟုတ်ပါတော့အဲ့လိုမျိုးလိုတတိထားတာဟာခုနတရားကိုပတ်ဖို့တော့ပဲပေါ့လားတရားကိုလေ့ကျင့်တယ်စောင့်တည်ထားတယ်အဲစောင့်တည်ထားပြီးတော့ဝိရိယနဲ့ပတ်ဖို့တယ်အခုတတိနဲ့ပတ်ဖို့တာ
တခါတခါခံစားချက်တွေဖြစ်တယ်အဲ့ခံစားချက်ဖြစ်တာကလောဘတွေနဲ့ကြီးနေသလားဒေါသတွေနဲ့ကြီးနေသလားအဲ့ခံစားချက်ကဒေါသကိုဖြစ်စေသလားလောဘကိုဖြစ်စေသလားလောဘတို့ဒေါသတို့ဖြစ်စေတယ်လို့သိလို့ရှိရင်အဲ့လောဘဒေါသကိုဒါဖျောက်ပြင်မယ်ဒါဒါတော့ကြံတရားပြတ်တဲ့စီကိုရောက်ပါအဲ့လောဘဒေါသပေါ့နော်အခုတရားပြတ်တဲ့စီကိုမရောက်သေးခင်ကဒီလောဘဒေါသဖျောက်သွားတာမခက်ဘူးတရားပြတဲ့စီရောက်သွားရင်လောဘဒေါသဖျောက်လို့မရဘူးအဲ့လိုဖြစ်တဲ့အတွက်အခုငါရဲ့ခံစားချက်ထဲမှာလောဘဒေါသထွက်နေပြီဆိုရင်အဲ့လောဘဒေါသကဒီခံစားချက်မှာနေမပြောင်းဖျောက်ပဲအဲ့အဲ့လိုမျိုးလို့သတိထားတာခုနကတရားကိုပတ်ပိုးလိုက်တာပဲပေါ့လားတရားမပြတ်အောင်အတွက်ပဲလေတော့အဲ့လိုမျိုးလဲစောင့်ပါလို့ဒီလိုမျိုးလို့ဆိုလိုတာပေါ့တော့အဲ့တော့တရားတို့ကာမတိလယူတယ်ဥပုသ်ဆောင်နေလို့ဆိုတာဆောင်နေတာပြောဘာဆောင်မှန်းကိုမသိဘူးเนาะတကယ်တမ်းကတော့ဆောင်နေတာသူဆောင်เนาะဒါအောင်ပြတ်ဖို့စီကိုဥတည်နေတဲ့စိတ်ဓာတ်မျိုးဖြစ်နေပြီခံစားချက်မျိုးဖြစ်နေပြီဆိုရင်အဲ့ဒါကိုကိုကနေပြီးတော့အိမ်သားတွေပဲပြောက်ဖြောက်ပါလို့သူဆိုလိုတာပေါ့เนาะဒါလည်းအလုံကြီးတစ်ခုမဟုတ်ပါဘူးအလုံလုံးနေကိုလုံးစားဝတ်တွေအလုံလုံးနေရင်းနဲ့ဒါလုံးလို့ရတယ်เนาะဒီမိချေလည်းလို့ရမယ်ဒီပြည်စီလည်းလည်းလို့ရမယ်အလုပ်လုပ်ရင်းလည်းလို့ရမှာပဲပေါ့နော်အဲ့ဒီလိုမျိုးလို့ကိုစိတ်ကူးစိတ်သားနေစိတ်ကူးတွေလည်းထွက်လာပဲပေါ့လားအဲ့ဒီစိတ်ကူးတွေထဲမှာလောဘဖြစ်တဲ့စိတ်ကူးတွေများနေပြီလားဒေါသဖြစ်တဲ့စိတ်ကူးတွေများနေပြီလားအဲ့ဒီလောဘဖြစ်တဲ့စိတ်ကူးဒေါသဖြစ်တဲ့စိတ်ကူးလွတ်ထားလိုက်ရင်ခုနတရားပြတ်တဲ့စီရောက်တော့မှာပေါ့လားရောက်မှာနော်အဲ့တော့အဲ့ဒီတရားပြတ်တဲ့စီရောက်မဲ့လောဘဖြစ်တဲ့စိတ်ကူးဒေါသဖြစ်တဲ့စိတ်ကူးဆိုရင်အလောဘမဖြစ်တဲ့စိတ်ကူဒေါသမဖြစ်တဲ့စိတ်ကူရောက်တာဖြောက်ပြင်မယ်လောဘဒေါသဖြစ်တဲ့စိတ်ကူအဲ့လိုမျိုးလို့တော့မယ်ဗျာတော့အဲ့ဒါကတရားကိုပတ်ပိုးတာပေါ့လားဒါတတိနဲ့ပတ်ပိုးနေတာတတိထားညာလေလောဘဒေါသကိုတတိထားညာအဲ့တော့အဲ့ဒီလောဘဆိုဒေါသကိုတတိထားပြီးတော့နေရင်တွေ့တယ်ဆိုရင်ဖြောက်လောဘဒေါသကိုဖြောက်အဲ့ဖြောက်လိုက်လို့ရှိရင်အဲခုနကတော့လောဘဒေါသရှိမှတရားပြတ်တာရောက်လို့ရမှာဟုတ်အခုအဲ့လောဘဒေါသဖြောက်ပစ်ထားတယ်ဆိုလို့ရှိရင်တရားပြတ်တာကိုမရောက်တော့ဘူးလို့ဆိုတော့တတိနဲ့ခုနတရားကိုကိုကနေပြီးတော့ပတ်ပိုးလိုက်တာအဲနှစ်ချက်ရှိပါတယ်နော်ပတ်ပိုးတာနှစ်ချက်ရှိပါတယ်ဝိရိယနဲ့လည်းပဲတရားကိုပတ်ပိုးတယ်တတိနဲ့လည်းတရားကိုပတ်ပိုးတယ်အဲနောက်တစ်ချက်ကလေးကဇန်နဲ့တရားကိုပတ်ပိုးပါလို့သူပြောတယ်နော်အဲဇန်ဆိုတာကဝင်စားတာကိုပြောတာပါဠိလိုပြောလိုက်လို့ဇံလို့ပြောတာဇံဆိုတာမိုးဘောပြန်တာကိုဇံပြန်တာလို့လူတွေသိကြတယ်တကယ်တော့ဘယ်လူကြီးကမိုးဘောပြန်နေမှာလဲပေါ့နော်ဇံဆိုတာတကယ်တော့ဝင်စားတာလို့ပြောတာပဲတကယ်တပီးတော့အချုပ်တယ်ဆိုတော့ဇံရှိတယ်ဝိလကာမောင်းနေဆိုတာလေဇံရှိတယ်ဘာလို့ဇံဆိုတာစိတ်ကူးတိုင်းဇံပါတယ်အဲ့တော့ခုနကတီလာကိုတရားကိုစိတ်ကူးပါဒီတရားပြည့်ရင်ဘာဖြစ်တယ်လဲခိုးတယ်ဆိုတဲ့တရားပြည့်ရင်ဘာဖြစ်တယ်လဲအဲ့လိုပဲလိန်တယ်ဆိုတဲ့တရားကိုပြည့်ရင်ဘာဖြစ်တယ်လဲတတ်တယ်ဆိုတဲ့တရားပြည့်ရင်ဘာဖြစ်တယ်လဲဒါသိဝင်စားကြည့်ရမှာနော်အဲ့ဒါလည်းသိဝင်စားမှုနည်းတယ်လို့သူပြောရမှာပေါ့နော်တွေ့တော့တွေ့နေရပါမယ်လို့လည်းသိဝင်စားအဲ့ဒါကိုမပြတ်သိဝင်စားပါပံမိုးပါလို့သူလို့ဆိုတာခုနတရားတွေမပြတ်အောင်အတွက်နောက်ဆုံးပိတ်ပတ်ပိုးတာဇန်နဲ့ပတ်ပိုးပါသူလို့ဆိုရတော့အဲ့တော့ဝိရိယနဲ့ပတ်ပိုးပါတတိနဲ့ပတ်ပိုးပါဇန်နဲ့စိတ်ဝင်စားမှုနဲ့ပတ်ပိုးပါချက်သုံးချက်ပါနော်အဲ့တကယ်လို့တရားကိုခုနကိုစောင့်အောင်မဲ့တရားလေး၅ခုကိုဒီဝိရိယနဲ့ရောတတိနဲ့ရောစိတ်ဝင်စားမှုလို့ဆိုတဲ့ဇန်နဲ့ရောပံပိုးလိုက်ပြီဆိုရင်အဲ့ဒီတရားလေးကတက်လာလိမ့်မယ်တရားပြောမစလို့ကြီးထွားကြီးထွားလာပါဗျာအဲ့ဒါကိုပံပိုးကနေများလာပြီလို့ဆိုချင်ကိုယ့်အကူမသိဘူးဘေးကလူတွေကတော့သိတယ်တောင်ပြောရမှာဗျာနော်ဘာဖြစ်လို့လဲဆိုတော့သူ့စီမှာရှိနေတဲ့တရားကိုသူ့ဘာသာသူအနေနဲ့မသိသေးတောင်လည်းဘေးကလူတွေကတော့သိနေတာဒီလိုတော့တရားရှိနေတယ်ဟာလို့ဆိုတော့ပေါ့နော်အဲ့လိုတည်နေတာဖြစ်တဲ့အတွက်ပိုးပို့ပြီးတော့လူတွေကလည်းပဲလေးစားလာကြတာလေခင်မင်းလာကြတာလေဖြစ်နေတယ်လို့သူပြောပါတယ်နော်မ
နောက်ဆုံးပြကြတော့ကိုကိုယ်လည်းဘာတိတာလာပဲလို့ပြောရှင်အတိတွေပေါက်လာတယ်ခင်ဗျာဒီခုနတရားလေးကိုအပင်လေးလို့စိုက်လိုက်တာပေါ့နော်တရားအပင်လေးဟာခုနဝိရိယနဲ့လည်းပံ့ပိုးတယ်တတိနဲ့လည်းပံ့ပိုးတယ်ဇန်နဲ့လည်းပံ့ပိုးတယ်ဆိုတော့ပံ့ပိုးတော့ဒီတရားကြီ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 းလာကြီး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 လာဒီတရားတစ်ပင်များကြီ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 းလာလို့ရှင်တီးရမယ်အပင်ဆိုတီးရအောင်လားပွင့်ရမယ်အပင်ဆိုလည်းပွင့်တာပေါ့နော်အဲ့လိုအပြီးပွင့်နေတဲ့ဖြစ်လာတယ်ဆိုတာမျိုးလိုပဲခုနတရားကိုကိုကနေပြီးတော့ဒါကိုကဝိရိယနဲ့လည်းပတ်ဖို့တယ်တတိနဲ့လည်းပတ်ဖို့တယ်ဇံစိတ်ဝင်စားမှုနဲ့လည်းပတ်ဖို့တယ်လို့ဆိုရင်အဲ့လိုပတ်ဖို့တဲ့အတွက်အဲ့ဒီတရားကနေတော့အတိပွင့်ထွက်လာဘာတွက်လာတော့လဲဆိုလို့ရှိရင်အော်တရားပြည့်ရင်ဘာတွေဖြစ်တယ်လို့ဆိုတာဟုတ်သူ့ကိုယ်ပိုင်အတိတိလာလိမ့်မယ်ဘယ်သူမှပြောဖို့မလိုဘူးဘယ်သူစီမှသူမေးမြန်းနေဖို့မလိုပဲနဲ့သူ့ဟာသူတိလာလိမ့်မယ်အော်သူ့ဟာသူတိလာပြီဆိုရင်အာဒီတရားတော့ခါတဲ့တကယ်ကိုဒါအတိတွေကိုကိုယ့်အကိုပေါက်ပေါက်လာစီတာပါလားလို့အဲ့ဒါပြောမစင်တော့သူတို့အချုပ်တင်တာဒါတပြည့်တရားမလားသုံးနှစ်လောက်တရားမလားအလေးကျရတာတော့အလေးကျလိုက်တဲ့အခါကျတကယ်အချုပ်တက်သွားတော့တာမဟုတ်လားအဲ့ဒီလိုမျိုးလိုပဲတက်တော့လည်းပဲကိုယ့်ဘာသာကိုတိသွားတော့တာနော်အဲကိုယ့်ဘာသာကိုတိသွားလို့သူများပြထားတဲ့ဟာမဟုတ်တာလဲကိုယ့်ဘာသာကိုမှန်းရံပြီးတော့လုံးတက်သွားပြီတော့ကိုယ့်အတိကလည်းပေါက်လာတော့အဲ့လိုမျိုးလိုပဲခုနတရားကိုကျင့်လိုက်တာအဲပံဝိရိယနဲ့ပံပိုးပြီးကျင့်တယ်တတိနဲ့ပံပိုးပြီးကြည့်ကျင့်တယ်စိတ်ဝင်စားမှုနဲ့ပံပိုးပြီးကျင့်တယ်လို့ဆိုတဲ့အခါကျတော့သူကနေအတိထွက်လာဘိညာဉ်လို့ခေါ်တယ်သူဘိညာဉ်တရားတွေပေါက်လာအဲ့ဒီဘိညာဉ်တရားတွေပေါက်လာတဲ့အခါကျတော့သူကပြောပြစေတော့တခါတည်းဒီတရားဖြင့်ဘလို့မပြတ်လို့မရတဲ့အဖြစ်အစီအထိမျက်စိပေါက်လာလိမ့်မယ်။နားတွေလည်းပေါက်လာလိမ့်မယ်။အုံနောက်တွေလည်းပေါက်လာလိမ့်မယ်။အဲ့ဒီခါကျတော့ဒီတရားကိုတရားဖြစ်သွားတယ်။ဘလို့မပြတ်တော့ဘူး။အဲ့ဒီနေရင်လည်းဒီတရားတော့ရှိနေပါပဲ။စကားပြောနေရင်လည်းဒီတရားတော့ရှိနေပါပဲ။ဟောအဲ့ဒီခါမှာအရိယာဖြစ်သွားတာများ။တရားကဖြူစင်တာဖြစ်တဲ့အတွက်အဲ့ဒီတရားကကိုဖြစ်သွားပြီလို့ဆိုရင်ကိုလည်းဖြူစင်တာဖြစ်သွားတယ်ပေါ့။တကယ်ယူသားတဲ့လူဖြစ်ပါလေကို့ကိုယူသားတဲ့လူလို့မှတ်ပါလို့ပြောနေဘူးမလို့ဘေးကလူတွေကကလူလားတော့ယူသားတဲ့လူလို့ဆိုပါမျိုးတကယ်ကိုအတိမတ်ပြုသွားပြီဗျာဒါပထမဆုံးအရိယာပဲဗျာအဲ့လိုအရိယာဖြစ်သွားပြီလို့ဆိုရင်တော့နောက်အရိယာတွေကတော့သူ့မှာပြတ်တော့ပါဗျာဟုတ်လားသူ့ကသူ့ကိုနောက်အရိယာ9ယောက်ကြာသေးတယ်ပေါ့နော်အရိယာ3ယောက်ကြာသေးတာပေါ့နော်အရိယာ4ယောက်ရှိတာဟုတ်တော့တာပါအရိယာတက္ကရာကံအရိယာနာကံအရိယာအရဟအရိယာဆိုပြီးတော့ခုနကကာမတိလကိုကျင့်လိုက်တာကသောတပန်အရိယာဖြစ်တယ်။ကျင့်တယ်ဆိုတာခုနကလို့နော်ဝိရိယနဲ့ပတ်ဖို့ရမယ်၊သတိနဲ့ပတ်ဖို့ရမယ်၊သေဝတ္တမှုဇာနဲ့ပတ်ဖို့ရမယ်။အဲ့ပတ်ဖို့လိုက်လို့ရှိရင်ခုနအတိအထွက်လာကိုယ်ပိုင်ဒီကိုယ်ပိုင်တိထွက်လာတာဟာအရိယာဖြစ်တော့မလို့ပဲ။အဲ့ဒီကိုယ်ပိုင်ဒီလည်းထွက်လာပြီးသွားရောအဲ့ဒီငါးပါးတိလဟာဘယ်လိုဖြစ်တယ်လို့ဆိုတာသူသိပြီးတော့သူဖြစ်သွားตัวงาวติลาဖြစ်ပါတယ်งาวติลาอสาวเนี่ยงาวติลาလည်းမဟုတ်တော့ဘူးဘုန်းကြီးပါဇာတ်เนี่ยงาวติลาလည်းမဟုတ်တော့ကိုပိုင်งาวติลาဖြစ်ပါတယ်ကိုပိုင်งาวติลาဖြစ်တော့งาวติลาကိုကိုတည်းကနေပြန်ဆွဲနှုတ်လို့ကိုမရတော့ဘူးဦးဇလကိုတည်းကနေကားပေါင်းတာယူဆွဲနှုတ်လို့ရပါသေးတော့လားဟောသူပြီးကိုတည်းကနေအချုပ်တတ်တာကိုနှုတ်ပြည့်လို့ရပါလားအဲ့လိုကိုပိုင်งาวติลาဖြစ်သွားပြီပြန်နှုတ်လို့မရတော့ဘူးကိုကိုလည်းကိုကงาวติลาဖြစ်ပါတယ်เนาะเออไอ้คันเสร็จแล้วถ้าไอ้ลูกผิดเนี่ยตัวก็ปฐมอริยะหรอกตัวบอกเนาะแล้วตัตตมาอริยะวะเนาะไอ้ลูกอริยะผิดตัวไปสรอ่ะดีอริยะสรอ่ะแล้วปုံเปลี่ยนได้สิล่ะวะหมดอ่ะเออบรรดูว่าผิดตาเราไม่ด้วยอ่ะพูดรู้บอกจักรเนาะไอ้เหรอถ้ากูโกไรผิดอ่ะลงมาลูกถ้าพ้นลงเนี่ยตุ่ยลงมาถ้าปัพพตานะจ่อไล่ตาวะเนาะไอ้ตะมี้เลยปัพพตานะถ่าไปแล้วลงมาลูกเนาะအဲ့လိုလုတ်ပြီးကြလားတကယ်ပဲအရိယာဖြစ်ကိုရောက်ပြီးကြလားအဲငြိမ်းချမ်းဒုက္ခရပြီးကြလားတဘွားလုံးကောင်းမွန်သွားတဲ့အနေအထားမျိုးကြီးကိုရောက်နိုင်ပါသေးလို့ဒါဆက်တမ်းပြုတယ်နော်အဲဒါလေးပဲဘုံပြောလိုက်မယ်ဗျာနော်အဲတရားတော့တူတော့တူတော့အကြောင်းအရာတူပါတယ်နော်အဲဒါလေးပဲဝါတာနိုင်တယ်ဆိုရင်ဝါတာတယ်ဆိုတဲ့ဟာကိုဖော်ထုတ်တဲ့အနေနဲ့ကဲတမီးတော့သုံးချိန်လောက်ဒါကိုခေါ်ပြီးတာ Oh.